မင်္ဂလာပါကျွန်တော်တို့ရဲ့ခါချင်တဲ့ကနေပြန်လေးကြိုဆိုပါရစေဒီနေ့မှာတင်ဆက်ပေးမယ့်ဝတ္ထုလေးကတော့ရှမ်းမင်းသမီးလေးဆွမ်းမလာဆိုတဲ့ဝတ္ထုလေးကိုအပိုင်းတင်နေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျကျွန်တော်တို့ရဲ့ channel ကလေးကို like and subscribe လုပ်ထားပြီးပါအောင်ဘေးနားမှာရှိတဲ့ notification ring လေးလည်းနှိပ်ပေးထားပါအောင်ခင်ဗျာဆွမ်းမလာတို့အမွှာအမောင်တို့မှမွေးဖွားခြင်းပြားလဲတဲ့ကောင်းကင်တစ်ပြင်လုံးမြူဒင်ကင်းဆင်ပြီးတော့မှထူးထူးခြားခြားကြည်လင်နေတယ်။ရှမ်းမင်းတို့ရဲ့ထွတ်ထိပ်ဖြစ်တဲ့မိုင်းမော်ဆိုဘာကြီးဆွန်တော်ဝိုက်ကဟွန်နန်ဦးမှာထွက်ဆန်ပြီးတော့မှကြည်လင်တဲ့ကောင်းကင်မှာရှိတဲ့နက်ခတ်တိုင်ရဲ့ဂျူသွားဂျူလာတွေရဲ့အနေထားကိုမမိတ်မတုံကြည့်ရှုနေတယ်။ဆိုဘာကြီးဟွန်နန်ဦးကိုထွက်ကြလာတာကအကြောင်းရှိတယ်။ကျင်ရတော်မှာဒေဝီကမတ်စလီလှုပ်ပြီးဖြစ်ကြောင်းသိရတာနဲ့ဆိုဘာကြီးကစိတ်ပူတော်မူတယ်။ယောက်ျားပေါင်စီမိမမီနီဆိုတဲ့စကားအရချောချောမမမဖောင်းမြင်နေမှမလားတွေးပြီးတော့မှအဆောင်တော်ထဲမှာတည်တည်ငြိမ်ငြိမ်နေလို့မရစိတ်လှုပ်ရှားတဲ့အတွက်ဟော်နန်ဦးကိုထွက်ကြွလာတာဖြစ်ပါတယ်အထူးတူပဲဟော်နန်သခင်မမဟာဒီဝီရဲ့အဆောင်မှာလည်းအချွေရံနေလှုပ်လှုပ်ရှားရှားဖြစ်နေတယ်ဟော်နန်ပြပြကလေးတွေကစနုဆောင်ဘက်ကိုကူးလိုက်မဟာဒီဝီရဲ့အဆောင်ဘက်ကိုလာလိုက်နေခဏမငြင်းဖြစ်နေကြတယ်သူတို့မျက်နှာပေါ်မှာလည်းတစုံတရာကိုစိုးရင်ပူပန်နေတဲ့အရေးအယောင်တွေတွေ့ရတယ်ခါတိုင်းဆိုရင်မဟာဒီဝီရဲ့အဆောင်မှာတာဝန်ကျသူတွေကဆက်ရဆောင်ခံနေမှနေမြင့်ဖြစ်တယ်မဟာဒီဝီလိုအပ်သမျှပြည်စည်းပင်းကတာဝန်ထမ်းဆောင်နေတယ်တောင်လှည့်ပြီးသူတွေကလည်းမိမိတို့အထွတ်သတ်မှတ်ပေးထားတဲ့အခန်းထဲမှာအိတ်ဆက်နေကြပြီအခုတော့ဂျူယန်ဒီအားလုံးအိတ်ဆက်ခြင်းမပြုနိုင်ကြသေးဘူးအချင်းကတကောင်ကျော်လွန်သွားပြီမကြခင်မှာပဲဥဝဲဆိုတဲ့ကလေးငိုတန်ကြီးကမာဒီဝီရဲ့ခန်းဆောင်တွေကနေပြန်လို့ထွက်ပေါ်လာတယ်။ဒါယာနာပြောပေါ်ရကောင်းတဲ့ကလေးငိုတန်ကတယောက်တည်းကငိုတန်မဟုတ်ဘူးကလေးနှစ်ယောက်စီကဥဝဲတန်တွေဖြစ်ပါတယ်။ဥဝဲတန်ကလေးထွက်ပေါ်လာပြီးတဲ့နေ့ပိုင်းနေ့မှာဟွန်နန်တို့ရဲ့ရွှေတဲ့တော်အတွင်းကရှင်ငွေစင်ကြောက်ယန္နာအားလုံးတို့ကအယောင်ချင်းရှက်ပြီးတော့မှထူးထူးခြားခြားတောက်ပါလာကြတယ်ကျေနာတွေကလင်းလက်တောက်ပလာတဲ့အလင်းရောင်တွေဟာမီရှူမီဒန်တွေကိုတပြိုင်တည်းထွန်းညှိလိုက်တယ်လို့ဟော်နန်တကူလုံးလင်းထိန်သွားပါတယ်။ထို့အတူပဲဟော်နန်တွင်မှရှိတဲ့ဌာလန်တန်လျက်လေးမြလက်နက်တို့ကလည်းအလင်းရံတမြောင်တောက်ပနေပြီးတော့မှဟော်နန်တော်တကူလုံးအလင်းရောင်တွေရှက်ပြားကွန်မြူလျက်ရှိနေပါတော့တယ်။မောက်ပြည်သူပြည်သားတို့ကဟော်နန်တကူလုံးကိုလင်းထိန်နေတာကိုမြင်ကြရတဲ့အခါရင်သက်ရှူမျိုးအံ့ဩကြပါတယ်။ဟော်နန်တကူလုံးစိန်တောင်ကြီးပေါ်မှာအလင်းတွေပြားနေတဲ့အတေတူနမိတ်တူးကြောင့်မို့လို့ဟော်နန်ကြီးရဲ့အရှိမြနာလေကားနည်းကိုချဉ်ကပ်လာကြတယ်။သူရဲ့နှုတ်ပြားကလည်းအံပွေပါတကားအံပွေပါတကားလို့ဆိုကြတယ်။ဒီအချိန်မှာဟွန်နန်ရှင်ဆော်ဘာကြီးကဟွန်နန်ဦးမှာစံနေစေ။အနောက်ဝမင်းကဆော်ဘာကြီးစံနေရန်နန်ဦးကိုရောက်လာပြီးဝမ်းသာအယအခုလိုတန်တော်ဦးတင်တယ်။ဟွန်နန်ရှင်ဗျာ။ဟွန်နန်သခင်မမဟာဒီဝီမဂျိုင်လက္ခဏာတင့်တယ်လှပါတဲ့ဒါတော်လေးတစ်ပါးနဲ့လှပါချုံမွေးတဲ့သမီးတော်လေးတစ်ပါးအမွှာမောင်နှမဖွားမြင်တော်မူကြောင်းမင်္ဂလာသတင်းကောင်းလျှောက်ထားတန်တော်ဦးတင်ပါတယ်ဗျာ။မိုင်းမောင်ဆော်ဘာကြီးကဒီသတင်းကိုကြားရတာနဲ့အလွန်ကိုမှဝမ်းသာသွားတယ်မြတ်သောအချိန်ကာလမှာနမိတူတွေနဲ့ရှင်ပြီးဖွားမြင်လာတဲ့ရင်သွေးတော်အမွှာမောင်နှမအတွက်လွန်စွာခွန်ယူတယ်။ဝမ်းသာပီတိအဟုန်ကြောင့်လက်ယုံတော်နှစ်ဘက်ကိုရုတ်တရက်ဆန့်တန်းပြီးတော့မှလက်ပန်းပေါက်ခတ်တော်မူပြီးမတက်ဖြစ်သွားပါတယ်။သို့တော်လည်းရာဇအင်းဒီကိုဆယ်ပြီးတော့မှထိန်းချုပ်လိုက်တယ်။ဒီကနေ့မှာဆော်ဘာကြီးကကျင်ရတော်မှာဒီဝီတက်ဆိုရင်စိတ်မတိမတာဝင်လာပါတယ်။မင်္ဂလာသတင်းကြားတော်မူတဲ့အတွက်ဝမ်းမြောက်ဝမ်းသာဖြစ်ရပါမကော။ဒါ့အပြင်ကျင်ရတော်မှာဒီဝီများစွာပင်မနွမ်းလျာနေမှာကိုဆိုရင်မိတယ်ဝင်မင်းဟွန်နန်ရှင်မဟာဒီဝီဂျမဘဂရီချန်သာစွာရှိကြောင်းမှာဟွန်နန်ရှင်ဘုရားအနောက်ဝမင်းရှောက်တင်ပြီးရင်တော့ဆော်ဘာကြီးကလည်းဟွန်နန်ဦးကလည်းမိမိရဲ့ခန်းဆောင်ကိုပြန်လည်ကြွမျက်တော်မူတယ်။မိမိခန်းဆောင်စီကိုကြွလန်းဖို့မသင့်တော်သေးတဲ့အတွက်ထိန်းချုပ်ထားရတယ်။စိတ်ကိုထိန်းချုပ်ထားပြီးမှခန္ဓာကိုယ်ကိုတော့ထိန်းချုပ်ခြင်းကမဆွမ်းနိုင်ဘူး။တလွန်တော်ဘောကထားလိုက်ထိုင်လိုက်ခန်းမဆောင်တွင်ခောက်ထုတ်ခောက်ပြန်ရှောက်လိုက်နဲ့ခနာမငိမ့်ဖြစ်တော်မူပါတယ်။အဲ့ဒီအချိန်မှာရှမ်းမြို့သမီးကြီးနှစ်ဦးကဆော်ဘာကြီးစီကိုခါစားခွင့်ရှောက်ထားတောင်းဆိုတယ်ခွင့်ပြုမိရတာနဲ့အမျိုးသမီးကြီးတည်းဟာဆော်ဘာကြီးရဲ့တလုံတော်ကြီးကိုချင့်ကပ်လာပြီးဒါတော့သမီးတော်ကလေးတွေကိုရှူစားတော်မူပါမူပြတ်တာပါလေဖြူလွက်လာကပလာအနီးတော်နဲ့ချစ်လက်စွာပတ်ထားတဲ့မွေးကင်းစားကလေးငယ်တွေဟာမျက်လုံးကလေးကိုမိတ်ထားကြတယ်ဆော်ဘာကြီးကမျက်နှာကလေးများသာပေါ်နေတဲ့ရင်သွေးငယ်လေးကိုမြင်ရုံနဲ့ချစ်ခင်နဲ့တက်ချင်းဆိုတဲ့ပီတိအဟုန်ကရင်ကတဆင့်တကူလုံးကိုပြန့်နှံ့ပြီးရိုးရင်းချင်းစီတိုင်အောင်ဖောက်ထွင်းသွားပါတယ်ဟော်နန်ရှင်ဆော်ဘာကြီးကဒါတော့သမီးတော်တွေကိုကြည့်လို့မဝနိုင်ရှုလို့မဝနိုင်အောင်ဖြစ်တော်မူတယ်နုနယ်လုံးနဲ့မွေးကင်းစားကလေးငယ်တွေကိုမျိုးနွေတူတူထားမှုအမျိုးသမီးကြီးတွေကဟွန်နန်ရှင်စီကိုခွင့်ပန်ပြီးမာဒီဝီရဲ့အဆောင်တော်ကိုပြန်လာခဲ့ကြပါလေ။မာဒီဝီကအခုအချိန်မှာပြင်ပန်းနွမ်းနေခြင်းမဖြစ်တော့ဘူး။စိတ်လည်းပေါ်ပါနေတယ်။မိမိရဲ့တလွန်တော်နဲ့ကဲ့ရဲ့ရွှေဆောင်ပန်းထံမှာရှင်ပြီးတော့မှသိထားတဲ့သားတော်နဲ့သမီးတော်အမွှာမောင်နှမကိုရှုစားတော်မူတယ်။သားတို့ရုပ်ရည်တီတာမိသားရေကြီးချမ်းမြတ်တပေါက်ချသူရင်ထဲမှာအေးချမ်းနေပါလေ။သားတော်သမီးတော်တို့အတွက်နှုတ်ရင်းမထားဘဲနဲ့မိမိရဲ့နှုတ်ရည်ကိုသာတက်ကြွတော်မူတယ်။အဲ့ဒီနိုကြီးကမဟာဒီဝီရဲ့ရင်ချိုင်အတွင်းမှာတည်တဲ့နှလုံးသွင်းပင်ဖြစ်ပါတယ်။မဟာဒီဝီရဲ့မြေတားသေးတကူကြောင့်သွေးတို့ကဖြူလာပြီးနှုတ်ရည်ဖြစ်လာတယ်။
မိမိရဲ့ရှင်ကသူ့ကိုတိုက်ကျွေးခဲ့တဲ့ရှင်သွေးတော်ကလေးတွေကိုမဟာဒီဝီကချစ်လို့မဝရှုလို့မငြင်းနိုင်ဘူး။ဒါတော့သမီးတော်နှစ်ပါးအမွာမွေးဖွားတော်မူသည့်အချိန်ကစလို့မောကိုပြည်တော်မင်းတို့ဟာမိုင်မော်စော်ဘာကြီးစောနော်ဝိုက်စီကိုဝင်ရောက်တစ္ဆာခံခဲ့ကြပါလေ။စော်ဘာကြီးရဲ့ဘောင်းကူတော်ကလည်းနီလာပမာထွန်းလင်းပြောင်းလို့ရှမ်းမင်းတကာတို့ထက်ကြောစောလာပါတော့တယ်။ရှမ်းမင်းဘောင်းတို့ကမိုင်မော်စော်ဘာကြီးစီကိုပနာတော်မျိုးမျိုးဆက်သားကြပြီးတော့မှဟွန်နန်ရှင်တမဗန္နာယရနာရီတို့တက်စီးပါလာပါတော့တယ်ဒါလည်းမကားသေးဘူးရှမ်းပြည်တော်မော်ရှန်ဆော်ဘာတို့ကမိုင်းမော်ဆော်ဘာကြီးကိုမိမိတို့ရဲ့ပြည်ရှင်သင်းဦးကံမင်းဆိုတဲ့အမတ်နဲ့ခွန်ဟော်ဆန်းလို့ခေါ်တမုတ်လာကြတယ်ခွန်ဟော်ဆန်းဆိုတာကရွှေနန်းရှင်ဆိုတဲ့အနက်ရပါတယ်ရင်းမြင့်တော်ကြတဲ့နေဆော်ဘာကြီးရဲ့ဂျင်ရတော်မာဒီဝီကလည်းဂုံးတရေတိုးပြီးတော့မှရှမ်းမင်းရဲ့လေးစားခြင်းချစ်ခင်ခြင်းတို့ကိုပို့ပြီးခံစားလာရပါတယ်မိမမြတ်တို့ရဲ့အင်္ဂါရက်တွေနဲ့ပြည်စုံတဲ့ဂျင်ရတော်မာဒီဝီကအခုလိုသားတော်နဲ့သမီးတော်အမွာရင်သွေးငယ်များကိုမွေးဖွားပေးခဲ့တဲ့အတွက်စော်ဘာကြီးကအထူးနှစ်ထောင်အာရဖြစ်မိတယ်။သားတော်တစ်ပါးရရှိတဲ့အတွက်လည်းသားတော်ကိုအထူးအားကိုးတော်မူတယ်။နောက်တနေ့မှာသားတော်လေးကမိမိရဲ့အရာရာဟွန်နန်းကိုဆက်ခံမဲ့သူမဟုတ်ပါလား။ဟွန်နန်းဒီရှီယာဒီတာသားတော်သမီးတော်တို့ကိုဖွားမြင်တော်မူရာဒီတာမှာဆယ်လန့်ဖြစ်ပါတယ်။ဆယ်လန့်ဆိုတာကရှမ်းဘာသာစကားလူတသန်းရှိတဲ့မြို့လို့အဓိပ္ပာယ်ဖြစ်ပါတယ်။အဲဒီဆယ်လန့်ဒီတာပါဝင်တဲ့မိုင်းမောပြည်ကြီးရဲ့ရာဇဝတ်အစားကဒီလိုပါပဲ။ရှမ်းဘာသာအပြင်မိန်မောလို့အတန်းထွက်တဲ့မိုင်မောဒေတာကလွန်ခဲ့တဲ့2900ကျော်ခန့်ကရှိခဲ့တယ်။မိန်မောဆိုတာကမော်ရှန်တို့ရဲ့ပြည်နယ်ကြီးလို့အဓိပ္ပာယ်ရပါတယ်။ဒီမိန်မောပြည်ကြီးကအေယော်ဒီမြစ်ရဲ့အရှိဘက်မြစ်လက်ထက်ဖြစ်တဲ့နတ်မောမြစ်ရဲ့လက်ရဘက်ခန်းမှာရှိတယ်။မြေပြင်မှာပြန်ပြူးညီညာပြီးတော့မှမြို့အင်္ဂါ9ပါးနဲ့ပြည်စုံတယ်။ပြည်ရှင်မင်းရှိတယ်။အမတ်ပညာရှိတွေနဲ့ပြည်စုံတယ်။အဆွေခင်ပေါ်နိုင်ငံတွေရှိပါတယ်။ဗန္နာကြီးကြများစွာရှိတယ်။ဂျုံမြောင်တို့နဲ့ကာယံထားတယ်။ဒိုင်းနိုင်ငံရဲမတ်ဘူပါဆင်မြင့်အင်အားတို့နဲ့ပြည်စုံတယ်။အောက်ချုပ်သူရှမ်းမင်းကြီးကမင်းကျင်တရား10ပါးနဲ့ပြည်စုံတဲ့အတွက်ဒိုင်းမီအေဂျင်မီစီပင်ဝါပြောပါတယ်။တမိုင်းသူတွေတီကအခုရွှေလီဂျီတောင်နန်ခမ်ဆယ်လန့်မူဇေဒီတာတွေဖြစ်တယ်လို့ဆိုပါတယ်။မော်ရှန်တို့ရဲ့မိုင်းမော်ဒီတာရွှေလီမြေပေါ်မှာရှုံမြောင်နေပေါ်များလာတယ်။တောင်ကြီးတောင်ငယ်တောင်စင်တောင်တန်းတွေလည်းဆက်လက်တည်ရှိနေပါတယ်။ညွန့်မိုင်းနေတဲ့တောင်တန်းကြီးတွေကတဲတဲကြီးတွေအတွင်းကိုထိုးပေါက်လို့နေပါမြင်မားလာပါတယ်။ဒီလိုတောတောင်တဘာဝကိုရှုံမြောင်နေတိုင်းစိတ်ကြည်နူချမ်းမြေပေါ်ရကောင်းလာပါတယ်။တောင်ကြီးမြေမြတ်မှာဒီကြီးဝါကြီးတွေပေါက်ရောက်တယ်ဒီတဲ့ပင်ကြီးတွေပေါ်မှာလဲပန်းတွေကပွင့်နေတယ်။တန်းညာနယ်တို့ကလေသွေးတိုင်းမွေးချိုင်နေတော့တယ်။ရေတံခွန်တွေစိမ့်စန်းတွေလဲပေါ်လာတယ်။စိမ့်ရင်စိမ့်ရင်ဆိုတာကလဲမြေအမျိုးအစားပေါ်မူတည်ပြီးဖြစ်ပေါ်တယ်။မိုးရင်းကာလရွာချလိုက်တဲ့မူကြီးတွေကရေစိမ့်ကြောက်လာဖြစ်တဲ့အလွာကိုဖြတ်ပြီးရေမစိမ့်နိုင်တဲ့ကြောက်လွာအထိစီးဆင်းလာတယ်။ကြောက်လွာနှစ်ခုဆုံးရမြေမျက်နှာပြင်ကစောင်းနေရေမစိမ့်တဲ့ကြောက်လွာတစ်လျှောက်ရေတွေစီးဆင်းသွားပြီးတော့မှနေရာချိန်ဝတ်တနေရာကရေတွေပြန်ထွက်လာကြတယ်။ဒီနေရာဒီပင်စိမ့်စန်းဖြစ်ပါတယ်။အဲဒီစိမ့်စန်းတွေကြောင့်အမြဲအေးမြနေတဲ့ရာသီဥတုရှိပါတယ်။ဒီမော်ရှန်ဒေတာကတာယာယုံတာမကဘူးတည်နေစပါလေအထွက်များတဲ့အထွက်စေပေဝါပြောတဲ့ဒေတာဖြစ်ပါလေမိုင်းမော့ပြည်ကြီးနဲ့မော်ရှန်သူမော်ရှန်သားတွေရဲ့ဖြူဝေးနဲ့အသားကြီးကြည်လင်နဲ့မျက်နှာနတ်မောင်နဲ့ပရုံးရောင်ကိတာတွေနဲ့လှပတင်မောပွေရကောင်းလာပါလေသူတို့ရဲ့ရုပ်ရည်ယူပကာနဲ့အယံမောင်းတို့ကတော့လက်ဖက်ညီလာပါလေဘာသာယူဝါဒကဗုဒ္ဓဘာသာဖြစ်ပါလေမြတ်ဗုဒ္ဓရဲ့ဂုဏ်တော်ကိုအထူးကြည်ညိုကြတယ်သူတို့ကောင်းတရားမှမွေးလျော်သူတွေဖြစ်လို့သဘောထားဖြူစင်ကြပါလေမိုင်းမော့ပြည်နဲ့အစတကောင်းပြည်ကမိုင်းမော်ပြည်နယ်ကိုရှေးဦးတီထောင်သူကတော့တကောင်းပြည်ကြီးကိုဆင်ဆက်မပြတ်အုပ်စုခဲ့တဲ့ဒါဂီဝေမင်း33ပါးလို့အနက်နောက်ဆုံးမင်းဖြစ်တဲ့ဘိနကရာဇန်ညီတော်ရင်ဘိနကရစ်မင်းဖြစ်တယ်လို့ဒီဘောအုံပေါင်ရာဇဝင်မှာစာတင်ထားကြောင်းဆိုပါတယ်မိုင်းမော်ကိုရောက်ရှိလာပုံကဒီလိုပါဘိနကရာဇာလက်ထက်မှာဒီယူတီရဲ့တွေ့ရံပေးကြောင်းမင်းကြီးကတင်းရှောင်ရဲ့မလဲရက်ကိုရောက်လာတယ်ရောက်ရှိပြီးတဲ့နောက်နမ်းမြူတီထောင်ဆန်းတော်မူတယ်အဲ့ဒီမင်းနဲ့ရွာဆန်တဲ့ကဘူပါကပင်းက3သိန်းကျွဲသွားတယ်ညီတော်ဘိန်နဂရစ်နဲ့အပေါင်းပါတစုကအေယာဝတီမြစ်ရဲ့အရှိဘက်ရွှေလီမြစ်ရဲ့လက်ရာဘက်မှာညီညာပြန့်ပြည့်တဲ့မြေပြင်ကိုရောက်ရှိခဲ့ကြတယ်။ဒီနေရာကိုကြည့်ရှုလေ့လာပြီးနိုင်ငံထူထောင်ဖို့စဉ်းစားမိတယ်။အဲ့ဒါနဲ့သူ့ရဲ့ဘူပါပရိသတ်တီအုပ်စုမကွဲပြားစေဖို့အားလုံးကိုရက်တက်နားစီတယ်။အဲ့ဒီနောက်မှာတော့ပညာရှိမူမတ်တီနဲ့တိုင်းပင်ဆွေးနွေးတယ်။ပညာရှိတွေရဲ့အကြံဉာဏ်တွေကိုရယူတယ်။နောက်ဆုံးမှအဲ့ဒီနေရာမှာတိုင်းပြည်တည်ထောင်နိုင်ကြဖို့သဘောတူတဲ့အတွက်တိုင်းပြည်တည်ထောင်ပြီးမော်ပြည်လို့သတ်မှတ်ခဲ့တယ်။အဲ့ဒီမော်ပြည်ကဆက်လို့မဟာနယ်တင်းမော်မင်းတို့ရဲ့ကူပြည်တော်ဆိုပြီးနောင်ကာလမှာပေါ်ပေါက်လာခဲ့ရတယ်။အဲ့ဒီကိုပြည်တော်ကနံပါတ်1အရန်ကြီးလက်69ခရံရှိတဲ့ဥဒီဂီရီတိုင်းမူကောင်းပြည်နံပါတ်2အရန်ကြီးလက်49ခရံရှိတဲ့စီနာရထခန္ဓာလရစ်မီတဲ့မူမိတ်ပြည်နံပါတ်3အရန်ကြီးလက်38ခရံရှိတဲ့အာလဝရထမီတဲ့မွန်းညင်းပြည်နံပါတ်4အရန်ကြီးလက်28ခရံရှိတဲ့မောရိယာတိုင်းမီတဲ့ကလေးရာစကြူပြည်နံပါတ်5အရန်ကြီးလက်39ခရံရှိတဲ့တီဝီရထမီတဲ့သိန်းနီပြည်နံပါတ်6အရန်ကြီးလက်28ခရံရှိတဲ့ကမ္ဘောဇာရထမီတဲ့အုံပေါင်တီဘောပြည်နံပါတ်9အရန်ကြီးလက်39ခရံရှိတဲ့ကမ္ဘောဇာရထမြောင်ရွှေပြည်
နံပါတ်8အရန်ကြီးလက်39ခရမ်ရှိတဲ့ကမ္ဘောဇာရထမိုးနေပြည်နံပါတ်9အရန်ကြီးလက်38ခရမ်ရှိတဲ့ကမ္ဘောဇာရထမိုးပြေပြည်ကိုဖြစ်ကြပါတယ်ဥဒေဂရီတိုင်းမိုးကောင်းမြို့ကမိုးကောင်းချောင်းရဲ့လက်ရဘက်ကဘာပေါ်မှာတည်ရှိတယ်ရှေးခေတ်ရှမ်းစောဘွားကြီးတွေတကူထွားခဲ့စဉ်ကရှမ်းမြို့လိုဖြစ်ခဲ့တယ်မိုးကောင်းမှာကြောက်စင်းထွက်တော်မူတယ်အဲ့ဒီဒေသမှာနေထိုင်သူတွေကကြောက်စင်းတူးပေါ်တာကြောက်သွေးတာကြောက်စင်းတွေပြုလုပ်တာစားတာတွေနဲ့အသက်မဝန်းချောင်းကြပါတယ်ကြောက်စင်းပြင်ပရေးလဲထွက်ပါသေးတယ်ဒါကြောင့်ပရေးလုပ်ငန်းလုပ်သူလည်းရှိတယ်ဒီလုပ်ငန်းတွေအပြင်တောင်ရံလုပ်ငန်းလေလုပ်ငန်းတွေလည်းရှိပြီးတော့ပေပြောင်းနှံဆိုင်ရီစပါစားတာတွေလည်းထွက်ပါတယ်မိုးကောင်းမြို့ရဲ့အစသမိုင်းကြောင်းကဒီလိုပါပထမဆုံးမိုးကောင်းဆိုဘွားကဆန်လုံဖဖြစ်တယ်ဆန်လုံဖကတနေ့မှနမ်ကောင်းချောင်းကိုဖျက်ကူးတယ်အဲဒီကချောင်းရဲ့အောက်ခင်းမှာစီပုံစံရှိတဲ့နီလာတစ်လုံးကိုတွေ့တယ်နမ်ကောင်းချောင်းဆိုတာကအခုမိုးကောင်းချောင်းပေါ့နီလာကြီးကိုတွေ့တဲ့အခါနမိတ်ကောင်းတွေယူဆပြီးတော့မှအဲ့ဒီနေရာနီးမှာမြို့တည်တယ်မြို့နာမည်ကိုမိုင်းကောင်းလို့ပေးပါတယ်မိုင်းဆိုတာကမြို့သူ့မဟုတ်ယူရလို့ဒိဗေရတယ်ကောင်းဆိုတာကတော့စီလို့အနဲ့ရတယ်ဒါအပြင်ဒဏ္ဍာရီလူလူပြောချပုံလည်းရှိပါသေးတယ်တရုတ်ပြင်ဥတီဘွားနဲ့ဂေနီယာဒီဝီမိဖုရားရဲ့သမီးတော်ကမျက်စိမမြင်ရှာဘူးဒီသမီးတော်လေးကရှေးဘဝခင်မွန်းပြစ်သူကြားတကောင်နဲ့တင့်ပြီးတော့မှဒါလေးရောက်ဖွားမြင်တယ်အဘိုးပြစ်သူကဒါအကြီးဆုံးကိုမောင်းတလုံးပေးလိုက်တယ်အခုမိုးကောင်းရက်ကိုရောက်တဲ့အခါဒီမောင်းကမတီးဘဲနဲ့အလိုလျောက်မြည်တော့အဲ့ဒီအရက်မှာမြို့တည်တယ်လို့ဆိုကြတယ်ကောင်းဆိုတာကမောင်းသူမို့စီလူဆိုလိုတယ်အဲ့ဒီမိုးကောင်းကိုရှမ်းစောဘွားကြီးအစဉ်စံအုပ်ဆိုးလာခဲ့တယ်အင်အားကောင်းဆုံးရှမ်းစောဘွားကြီးလက်ထက်မှာမြန်မာပြည်ရဲ့ကိုယ်တော်မှဝင်ရောက်နှောက်ယှက်ထိပါခဲ့ကြတယ်လို့ဆိုပါတယ်စီနာရတာကန်တလူရဲ့မိတဲ့မိုးမိတ်နေကတော့တောင်ထူတတ်တယ်ရွှေလီမြက်ကမိုးမိတ်နေကိုအရှိမြောက်ကနေအနောက်တောင်ဘက်ကိုဖြတ်သန်းစီးဆင်းပြီးတော့မှမြစ်ဆုံရွာကိုရောက်တဲ့အခါမှာအနောက်မြောက်ဘက်ကိုလှည့်ပြီးစီးဆင်းသွားတယ်မိုးမိတ်မြို့ရဲ့လေးပုံသုံးပုံလောက်ကတောင်တွေဖြစ်တယ်လို့လေးပုံတစ်ပုံလောက်သာအသင့်အင့်ပြန်ပြူပါတယ်ဒေါ်တော်ရှင်မြောင်များပြားတဲ့အတွက်ပါရီလာရီခက်ခဲလာတယ်စကားတော်ချီရင်မှာဗရမယခုံမုတ်ဩဒဘုရားနီလာကြောင်စားတဲ့ယန္နာတွေထွက်ပါတယ်သို့တော်လည်းအည်သည်မကောင်းလာဘူးတယံဇာတကြောင့်မြယန္နာတွေထွက်တယ်ဆိုပေမဲ့အရှံမေထွက်တာမဟုတ်ဘူးဒါကြောင့်ကြောင့်မြယန္နာတူးဖို့တဲ့လုပ်ငန်းကိုလူတိုင်းမလုပ်နိုင်ကြကြောင်မီးတွေကလည်းနည်းနည်းထွက်တော့အဲ့ဒီနေရာတော့ဝိုက်နေသူတွေဒါကြောင်မီးတွေလုပ်ငန်းကိုလုပ်ကြရပါတယ်မြေဆုံရနီးမှာရွှေနှင်းငယ်ထွက်တဲ့အတွက်ရွှေချင်းပြီးအသက်မဝန်းချောင်းသူတွေလည်းရှိပါတယ်မြေပြန့်နေပေမဲ့ဆက်ပြိုးလုပ်ကန်ပြီးရသမျှသောနေရာတွေမှာစံစဘာဆက်ပြိုးကြတယ်ဆန်စဘာကမုံမိတ်နဲ့အတွင်းစားသုံးမှုလုံလောက်တည်တာမကမိုးကုံမြို့တောင်ပိုင်မြို့တွေကိုလည်းရောင်းချနိုင်ပါလေဆန်စဘာတောင်ကအချို့ကလက်ဖက်လည်းစိုက်ပြူးကြတဲ့အတွက်လက်ဖက်လုပ်ငန်းလည်းရှိပါတယ်အရွက်ဖပါကျွန်းမင်ကြီးကမိုးထီလူမတက်မြန်မာစွာနဲ့ပေါရောက်နေတော့ကျွန်းသစ်အတွက်လည်းမပူပင်ရဘူးမုံမိတ်မြို့မှာထင်ရှားတဲ့ဇီတို့ကရွှေမြင့်တင်ဇီတို့ဖြစ်ပါတယ်မုံမိတ်ကိုရောက်တဲ့တိုင်းဦးစွာရွှေမြင့်တင်ဇီတို့ကိုတွားရောက်ဦးခိုက်ပူဇော်ကြတယ်ရွှေမြင့်တင်ဇီတို့ကမြို့ရဲ့အရှိမြတ်ဘက်တမိုင်လောက်ကွာဝေးတဲ့တောင်နှန်းကလေးပေါ်မှာတည်ရှိတယ်တော်မမာတည်ထားတဲ့အတွက်အလွန်တရာအေဂျင့်နဲ့ရှုမိုးဖို့ရကောင်းတယ်။ရွှေမင်းရှင်ဘုရားရဲ့တရားကကသူဟန်ဘွားဆိုပါကြီးဖြစ်ပါတယ်။အိမ်မက်အယတည်ထားခြင်းဖြစ်ပါတယ်။ရွှေနန်းရှင်မှာသားတော်၅ပါးရှိတယ်။ပထမသားကြီးကတော့သူ့ပိုင်မိုးကောင်းဆိုပါ။ဒုတိယသားကသူချင်းမိုးဆန်းဆိုပါ။တတိယသားကသူ့ပန်မိုးညင်းဆိုပါ။စတုတ္ထသားကသူဟန်ဘွားပထမဆုံးမိုးမိတ်ဆိုပါ။ပြင်စမသားကသူဟန်ခါမိုးလိုင်ဆိုပါ။ခမဲတော်ရွှေနန်းရှင်ကတတ်တော်126နှစ်မှာကွယ်လွန်သွားတယ်။ဒီကစတုတ္ထသားတော့သူဟန်ဘွားကသူစားတဲ့မုံမိမြို့ကိုစောခဲပွားဆိုသူစီကိုလွှဲရခဲ့ပြီးဂျိုင်းတော်ကိုသွားလို့ဂျိုင်းတော်ဆိုပါဖြစ်ခံယူပါတော့တယ်ရှမ်းမင်းသမီးလေးစောမွန်လိုက်မိဘများလက်အောက်ခံတည်တာမိုင်းမော့ဆိုပါကြီးရဲ့လက်အောက်ခံအရှင်ကြီးလက်39ခရံရှိတဲ့ကံဘောဇရထမိုးနေပြည်ချောင်းကဒီလိုပါမိုးနေဆိုတာကတော့ရှမ်းဘာသာနဲ့မိုင်းကင်းဖြစ်ပါတယ်ဒီဘက်ကအဖွားမျိုးတဲ့မိုးနေမျိုးရဲ့အရှိဘက်မှာနောင်ကျော့အင်းနဲ့နောင်ကျော့ချောင်းရှိပါတယ်မျိုးရဲ့အနောက်ဘက်မှာတန်ခွန်တောင်ညတောင်ငွေတောင်စားတဲ့တောင်ကုန်းတွေတောင်ဆွေတွေရှိပါလေဒီတောင်တွေပေါ်မှာဇေယျတစုကြတီထားကူးခွေကြတယ်မိုးနေမျိုးကနားပေါ်မှာမြင့်ပြီးအရှိဘက်ကိုတပီပီနေဆင်းသွားတယ်အနောက်တောင်တော့မှနားမူရေကန်ရှိတယ်မြို့သူမြို့သားတွေကအဲ့ဒီရေကန်ကရေကိုအားထားသုံးဆွဲကြရတယ်အလုတ်ကန်ကလေယာလုတ်ကန်ချင်းခြံဆိုင်ချင်းတို့ဖြစ်ပါလေဒါကြောင့်အဓိကထွက်ကုန်ကဆန်စပါးဖြစ်တယ်ဒါအပြင်သစ်စီအင်တွေချိတ်စားတာတွေလည်းထွက်ပါသေးတယ်မိုးနေရှန်တို့ကဗုဒ္ဓဘာသာကိုကူးခွေကြတယ်ဇေဒီဘလူချောင်းကန်တွေတီထားလေးရှိကြတယ်မိုးနေမျိုးမှာရှိတဲ့တကူကြီးဖရာတွေကနကြေရှိစုစီတီဦးချောင်းစီတီနဲ့စင်တောင်စီတို့လို့ဖြစ်ပါတယ်။မိုင်းမော့စော်ပါကြီးစီကိုတစ္ဆာခံသူတွေနဲ့ဒီဘောနယ်စော်ပါလေပါပါတယ်။ဒီဘောနယ်နယ်နိမိတ်ကမြောက်ဘက်မှာဗရမများနေပြီ။မိုးမိတ်နယ်တောင်ပိုင်နယ်တို့ရှိပြီးတော့အရှိဘက်မှာမြောင်းနယ်တောင်သိန်းနယ်တောင်ဘက်မှာတောင်ပိုင်းရှမ်းပြည်နယ်နေရှိပြီးအနောက်ဘက်မှာမန္တလေးရှိတယ်။ဒီဘောနယ်မှာဒီဘောနယ်မှာ30မိုင်းလုံးနဲ့ဆိုင်းတုံးဆိုတဲ့နေငယ်လေးခုပါဝင်ပါတယ်။ဒီဘောနယ်ကဂေါတိကျောက်ကြီးကတန်လျင်မြေကမ်းပေါ်မှာရှိတဲ့ကွန်းလုံကရိုးစီတိုင်အောင်အရှိကအနောက်ကိုတန်းပြီးဖြစ်ပေါ်နေတဲ့မြေလွာပြက်လွဲကြောင်းတရှိတဲ့အတွက်ခြိုင်ဝမ်းပြနေတယ်။ဒါကြောင့်ဒီဘောနေရဲ့မြေမျက်နှာမျက်တခုလုံးပြန်မျိုးကြီးမရှိပဲနဲ့တောင်ဆွေတောင်နှမောင်းတွေအလွန်များပြားလာတယ်။ဒီဘောမျိုးပတ်ဝန်းကျင်ပြောင်းကောင်းတဲ့နောင်ပိန်ကြီးမှရှိတဲ့မြေဝမ်းချောင်းဝမ်းတို့မှသာမြေနေမြေပြောင်းကိုတွေ့ရတယ်။
ဒေါတာပရီဆိုပြီးလည်းကောင်းမြင့်ငယ်ဆိုပြီးလည်းကောင်းခေါ်ကြတယ်နမ်တူမြက်ကဒီဘောနဲ့အတွင်းကဖြတ်တန်းစီးစင်တယ်ဒါကြောင့်တောင်ပတ်နယ်နေမိမှာအလွန်နဲ့တဲ့ကပ္ပစောက်ကြီးရှိပါတယ်နမ်တူမြက်ကရေစီးအလွန်မြန်တယ်မြေအတွင်းကြောက်ဆောင်ကြောက်တန်းတွေလည်းရှိတော့အချို့နေရာဒီမှာသာလှိနဲ့သွားလာနိုင်ပါတယ်သို့တော်လည်းဒီဘောအထက်နားမှာတတိမျောချဖို့ကတော့သုံးဝင်တယ်ဒီဘောနယ်မြောက်ဘက်ပိုင်းကတောင်ကုန်းထူထပ်တယ်မိုင်းလုံးနယ်အတွင်းမှာလေပန်တောင်ထွက်နဲ့လေဆန်တောင်ထွက်တွေရှိပါတယ်ဒီဘောနယ်မြေမြင့်တစ်ပြင်ကခြံဝန်းလိုရှိနေတဲ့အတွက်ဒါလည်းမြေဝန်းကလွဲလို့ရှမ်းပြည်နယ်မှာအပူအိုက်ဆုံးဒေသဖြစ်ပါတယ်။ဆောင်းရာသီအခါမှာနေထွက်ပြီးနိုင်နေငယ်ကြာသည့်တိုင်အောင်မြူရီဆိုင်နေတတ်တယ်။ဒီဘောနယ်ကလာရှုတဲ့မူးနေပါတယ်။နေရာဒီမှာအပူအေးအလွန်ကွာချတယ်။ဆောင်းရာသီမှာမြူဆိုင်တတ်တော့ဒီဘောနယ်ရာသီဥရုကကျမ်းမိုင်နဲ့မညီညွတ်ပါဘူး။ဒီဘောမှာဒေသတိုင်းကျသူအများစုကရှမ်းလူမျိုးတွေဖြစ်ကြတယ်။ကိုးတောင်ခရိုင်မှာပလောင်လူမျိုးတွေများပြားပြီးမိုင်းလုံးနယ်တောင်ကုန်းဒေသနဲ့မိုင်းတုံမြောက်ပိုင်းတောင်ကုန်းဒေသတွေမှာလည်းပလောင်လူမျိုးတွေနေထိုင်ကြတယ်။30နှစ်အတွင်းမှာဓနုလူမျိုးတွေကအများစုဖြစ်ပြီးတော့မှမြန်မာလူမျိုးတွေအတော်အသင့်တွေ့ရပါတယ်။အထူးကလုပ်ငန်းကဆန်စပါးစတဲ့ကောက်ပွဲသီးနှင်းစိုက်ပျိုးရေးပဲဖြစ်ပါတယ်။ကောမြင်တောင်ဆောင်တွေမှာထောင်ရစနစ်နဲ့စိုက်ပျိုးကြပြီးမြေဝမ်းမြေနှိမ်မြေပြန့်တွေမှာကစင်းဖို့ပြီးစိုက်ပျိုးကြပါတယ်။ဒီဘောတွေမှာနှမ်းဝါခွန်၊ဂျင်းကြက်တုံဘဲမျိုးမျိုးနဲ့ဟင်းသီးဟင်းရွက်တွေကိုစိုက်ပျိုးလုပ်ကန်ကြတယ်။ဈေးဘောတွေလုပ်ငန်းမှာအသုံးပြုတဲ့တနက်ဖက်ခြံတွေကိုဒီဘောအနောက်ခံရဲ့ထောင်ဘက်နေဆက်တွေမှာတွေ့ရတယ်။အရှိခရံအတွင်းမှာလည်းအနေချင်းရှိတယ်။30နှစ်ကထွက်တဲ့တနက်ဖက်တွေကပိုပြီးအမျိုးအစားကောင်းတယ်။ဒီဘောမျိုးရဲ့အနောက်ဘက်9000နဲ့မိုင်းလုံးနဲ့တောင်ကုန်းထူထပ်တဲ့ဒေသတွေမှာပလောင်လူမျိုးတွေကလက်ဖက်ပင်တွေကိုစိုက်ပျိုးကြတယ်။ဒါကြောင့်ဒီဘောမှာလက်ဖက်လုပ်ငန်းကအတော်အသင့်ဖွံ့ဖြိုးပါတယ်။ဒါအပြင်ဒီဘောမှာကျွန်းတော်ကြီးတွေလည်းရှိတယ်။မိုင်းတုံမှာထင်းရှူတော်ကြီးတွေရှိပြီးတော့မှာ9000နဲ့မိုင်းလုံးတောင်ကုန်းတွေမှာလည်းထင်းရှူတော်နဲ့ငယ်တွေ့ရတယ်။တစ်ချာနဲ့အင်ဂျင်ပင်တွေလည်းပေါက်ရောက်ပါတယ်။တစ်စည်းပင်တွေကိုတော့မိုင်းလုံးတောင်ဘက်မှာပေါက်ရောက်တာကိုတွေ့ရတယ်။တစ်စည်းကတစ်ပင်ရဲ့အခေါက်နဲ့အသားကြားကထွက်တဲ့အစီးဖြစ်ပါတယ်။တချို့အပင်တွေအခေါက်ကိုချစ်လိုက်ရင်အစီးထွက်လာတယ်။တချို့အပင်တွေကတော့အခောက်ကိုထစ်ပြီးမှအစီးထွက်လာတယ်။အခောက်ကိုစနစ်တကျထစ်ပြီးချင်းချစ်ပြီးချင်းထွင်ပြီးချင်းကသစ်စည်းကိုတိုးပါစေတယ်။သစ်စည်းကိုအပင်မျိုးမျိုးကရရှိတယ်။ထင်းရှုပင်မျိုးမျိုးကလည်းရရှိပါတယ်။သစ်စည်းထုတ်လို့ရရှိတဲ့အပင်ကိုသစ်စည်းပင်လို့ခေါ်ပါတယ်။အခောက်ကိုထည့်လိုက်တဲ့အတွက်ထွက်လာတဲ့အစီးကနှုတ်ရည်လိုအဖြူရောင်ဖြစ်ပြီးမဲ့လေနဲ့တိပြီးတဲ့နောက်မှာအစီးနဲ့ရုံးတော့ပါဝင်တဲ့အစီးအနည်းများကိုလိုက်လို့အချို့ပြစ်ချွတ်ချက်ဖြစ်သွားတယ်။တချို့ခဲသွားတယ်။သစ်စည်းမှာပွဲစည်းပါဝင်တဲ့အခြေခံအရာဝတ္ထုတူအနက်ထူးခြားတဲ့အရာဝတ္ထုမျိုးက resin နဲ့ resin acid လိုဖြစ်ပါတယ်။တက်စီကိုရင်းနဲ့ပြောလို့မရဘူးအရေးအစားတဲ့ပစ္စည်းမျိုးနဲ့သာတက်စီကိုပြောအောင်ပြုလုပ်နိုင်ပါတယ်တက်စီကိုမီးရှို့ကြည့်ရင်ပြော့လာပြီးတဲ့နောက်မီးတောက်ပါတယ်အနက်တင်းတင်းထွက်တယ်တွင်းထွက်တတ်တူဒီအနက်ကြောင်မီးတွေကိုဒီဘောအရှိခရိုင်နဲ့ဒီဘောတောင်ဘက်မှာရှိတဲ့အရက်တွေ30နဲ့အတွင်းနဲ့မိုင်းလုံးမျိုးအနီးမှာတွေ့ရတယ်ကျွတ်လို့ခေါ်တဲ့တတ်တူမျိုးကိုမိုင်းလုံးမျိုးမြောက်ဘက်မှာတူပေါ်ရရှိတယ်ဒီဘောနဲ့မှာအင်တွင်းမှုလုပ်ငန်းအနေနဲ့ဖြင်းပြူဖြင်းပြီးရက်လုပ်ကြတယ်မိုင်းကင်စကူပြုလုပ်ပါတယ်တောင်းတွေချင်းတွေလည်းရက်လုပ်ကြတယ်ဒီဘောနဲ့မှာဗောဂျူဘုရားပွဲတော်ကအလွန်ကြော်ကြတယ်နေ့စဉ်တပေါင်းလာမှာဘုရားပွဲတော်ကျင်းပါလေဒီဘောနဲ့ကအုံပေါင်းပြီးလို့ထင်ရှားခဲ့တယ်နောင်ကအုံပေါင်းအမိပြောင်းလို့ဒီဘောဆိုတဲ့အမိသာတွင်ကြံရစ်ပါလေညောင်ရွှေစော်ပါလေမိုင်းမော်စော်ပါကြီးစီကိုလာရောက်တစ္ဆာကန်နေညောင်ရွှေမျိုးကရှမ်းပြည်နယ်တောင်ပိုင်းရဲ့ဘဟုမာတည်ရှိပြီးတော့မှညောင်ရွှေစော်ပါနယ်မျိုးတော်လည်းဖြစ်ပါလေညောင်ရွှေနယ်ရဲ့နေနမိတ်ကအရှိဘက်မှာပွန်ချောင်းတောင်ဘက်မှာတန်လင်းမြင့်မိုင်းပဲကြီးမူပြင်းနေမီနဲ့အဆက်အနောက်ဘက်မှာစမုံမြောက်ဘက်မှာထုတ်ထဝရီနတ်တူမြင့်ငယ်တီဖြစ်ပါလေညောင်ရွှေနယ်အရှိပိုင်းကတောင်ထုတဲ့ပေါ်များတယ်အဲ့ဒီဒေသမှာရှိတဲ့လွန်စင်တောင်တန်းကဘီ6000မြင့်တယ်။ညောင်ရှင်မျိုးကအရှင်နယ်နောက်တောင်တန်းကြီးနှစ်ခုအကြားမှာရှိတဲ့မြေပြတ်မှာနံဘလူးမြင့်ဘလူးချောင်းတပိမှာတည်ရှိတယ်။ညောင်ရှင်နယ်မှာမြင့်သောတောင်တန်းများမှာတောင်အောင်လောက်ကန်လို့ရာစပန်းစိုက်ပျိုးတယ်။တောင်ကုန်းဒေသမှာမြေပြင်းစိုက်ပြီးမြင်းနေပိုင်းဒေသတွေမှာချန်ပင်စိုက်ပျိုးကြတယ်။ညောင်ရှင်နယ်အတွင်းမှာထင်ရှားတဲ့ဒေသကအင်းလေးကန်ဖြစ်တယ်။ကန်တွင်းမှာရှိတဲ့ရေပေါ်ကျိုးနေမှာရွာများစွာတည်ရှိတယ်။အင်းလေးကန်တဝိုက်ဆန်စပန်းများစွာစိုက်ပျိုးကြတဲ့အတွက်တစ်နေ့လုံးစားသုံးနိုင်တယ်။ကံရည်ရေပေါ်ကျွန်းနေပေါ်မှာရှိတဲ့ရွာတွေမှာအများအပြားပိုးတွေရဲလုကြတယ်။ဟွာကွန်လဲဆိုက်ပြိုးလို့လက်ရကန်းတွေတောင်အိမ်သုံးထည်တွေကိုရဲလုလို့ရှိကြပါတယ်။တငါလုံးကလုတ်ကန်သူတွေလည်းရှိပါတယ်။အင်းလေးတောင်ပိုင်းမှာပြပိုင်းနဲ့ဂျေကွန်အေဒီလုတ်ကန်ရောင်းချကြတယ်။ကျန်တကာတနက်ဖက်ကျွတ်သွင်းပြူတွေကိုရဲဝေးတွေတောင်ကိုတင်ဖို့ရောင်းချတယ်။အင်းလေးတွေတောင်မှာလေကိုလက်နဲ့မလို့ပဲနဲ့ချင်းနေတာလော့ခတ်ကြတော့အထူးစားတစ်မျိုးဖြစ်ပါတယ်။ညာရှိစောပါကြီးစီဆိုင်ပလက်ထက်မှာဒဝေမျိုးကငတောင်နဲ့ငနာညီကိုနှစ်ယောက်ကစောပါကြီးစီကိုလာရောက်အမှုထမ်းခဲ့တယ်။စောပါကြီးရဲ့ခွင့်ပြုချက်နဲ့ဒဝေကအင်းအောင်သုံးအောင်ကိုခေါ်ဆောင်ပြီးတော့မှနေထိုင်စီခဲ့တယ်။ညောင်ရှင်မြို့ကိုစော်ပါစီစဉ်ပါကတည်ထောင်ခဲ့တယ်။မြို့ပတ်လေးမှာကျုံမြို့ယူတကားတိုင်းတရေပြေးစားရာဒီပြေးစုံစွာနဲ့တည်ဆောက်ပါတယ်။မြို့ထဲမှာလည်းလွတ်တော်ဟော်နန်းဘိုးစင်စသဖြင့်ပြေးစုံစွာတည်ဆောက်တယ်။ညောင်ရှင်မြို့ကရှမ်းပြည်နယ်အသီးသီးရဲ့ဟော်ဆာယာမြို့တွေမှာအကောင်းဆုံးမြို့တစ်မြို့ဖြစ်ပါတယ်။ညောင်ရှင်မြို့ကမော်လီသက်ဘော်ဒီသက်မြို့ကိုသွားရာလမ်းပေါ်မှာဈေးတစုရှိတယ်။ညောင်ရှင်မြို့ရှိအခြားထူးခြားတဲ့ထင်ရှားတဲ့တကူးကြီးတဲ့ဘုရားတွေကရွှေတန်တောင်နဲ့ရွှေရင်တွေဘုရားတွေဖြစ်ပါတယ်။အဲ့လိုဒီသားလိုက်တဲ့ရန်စရာပေါ်ကျွားတဲ့မောကူပြည်တော်ကစော်ပွားတွေကမိုင်းမော့စော်ပွားကြီးဆွမ်းတော်ဝိုက်စီကိုလာရောက်ခါစားလို့ပနာတော်မျိုးမျိုးကိုဆက်တာကြပါလေ။ရှမ်းမင်းသမီးကလေးရဲ့အမိနာမတိပဲ
တမီးတော်လေးကိုအမိမှဲ့ပေးဖို့စဉ်းစားဆွေးနွေးကြတယ်။တမီးတော်လေးကမိမမြတ်သူရဲ့လက္ခဏာကောင်းခြင်း၅ပါးဖြစ်တယ်။အရေးစင်းကောင်းခြင်းနဲ့ပြည့်စုံတယ်။အသားအရည်ပြည့်ပြည့်နူးညံ့တယ်။အယူအဆပြည့်ပြည့်တယ်။စံကေတာနတ်မောင်တယ်။အရွယ်ကောင်းမွန်တယ်။ဒီလိုအစဉ်ကုန်ကျင်းဝပြီးတော့မှတင့်တယ်တဲ့အရှင်မလေးဆိုတဲ့ဒိဗေရည်စကလုံးတို့ကိုရွေးချယ်ကြတယ်။ဆက်သူမုတ်စောဒါကအရှင်။မွန်ဆိုတာကတော့ဂုံဂုံနဲ့ပြည့်စုံတယ်။လဆိုတာကရှမ်ပါသာစကားလီကယူထားတဲ့ရှမ်းတံပြက်။လီကိုမြန်မာလိုလှလို့ယူဆတယ်။လာကနေလာဆိုပြီးပြောင်းလဲထားတယ်။ဒါကြောင့်သမီးတော်လေးအမိကဆမ်မွန်လာသို့မဟုတ်ဆောမွန်လာလို့မဲ့ခေါ်ဖို့အတည်ပြုလိုက်တယ်။ဆောမွန်လှဆိုတဲ့အမိကတော့ဗကံကိုရောက်မှမြန်မာတွေကခေါ်ခြင်းဖြစ်တယ်လို့ဆိုပါတယ်။အမိနာမတွေရွေးချယ်ပြီးတဲ့အခါမှာသားတော်လေးရဲ့အမိကဆန်နွန်မင်းသမီးတော်လေးကိုတော့ဆမ်မွန်လာလို့အတည်ပြုလိုက်တယ်။ဆမ်မွန်လာကဆောမွန်လာကလေးကိုနည်းအွယ်ရောက်ရှိလာပြီးတော့မှအမျိုးဝင်သားပြည်သားအဖြစ်ဂေါရီဆိုတဲ့အွယ်ကိုလွန်မြောက်လို့ကညာပြူကလေးဖြစ်နေတယ်ဆောမွန်လာကလေးကအချားချားသောမိန်းကလေးများလိုမြူတူပြောပါခြင်းမရှိအရွယ်နဲ့မလိုက်အောင်တည်တည်ငြိမ်ငြိမ်ကလေးနေလေးရှိတယ်။သူ့ရဲ့နေပုံတန်းပုံကလေးကြည့်တပတ်ကလေးပကုံးတက်တင်ပြီးတော့မှရွှေဆွန်းအုပ်ကလေးကိုပိုက်လို့ဖះเจ้าကံကိုဆွန်းပို့ဟန်ကစားလေးရှိတယ်။ပြီးတော့သူ့ရဲ့အမူအရာကလည်းသတင်းသီလစောက်တည်ထားတဲ့လူကြီးသူကြီးရဲ့အိမ်ဒီနဲ့သွားလာလှုပ်ရှားပါတယ်။အဝယ်စားဝတ်ဆင်ရမှာလဲတောက်ပါတဲ့အယောင်တွေကိုဝတ်ဆင်ခြင်းမပြုခမမန်အယောင်တွေကိုသာဝတ်ဆင်တတ်ပါတယ်။အထူးသဖြင့်ပင်နီယောင်ကိုပုံမနှိမ့်ချိုက်စွာနဲ့စင်မြန်းလေးရှိတယ်။ငယ်စဉ်ကလေးဘွားကခမဲတော်ဆော်ပွားခြင်းနဲ့မေတော်မဟာဒီဝီတို့နှုတ်တိုက်သင်ကြားပေးခဲ့တဲ့ဗုဒ္ဓံပူဇိမိဓမ္မံပူဇိမိသံဃံပူဇိမိဟူ၍၎င်းတခါတခါမှာလည်းဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဆိုတဲ့တရဏဂုံ၃ပါးကိုရုပ်ဖက်တရေစံနေလေးရှိတယ်။ဒါကြောင့်ဆောမွန်လာကလေးကငယ်စဉ်ကပင်ယတနာ၃ပါးကိုစီးကပ်ကုကွေရမန်းသိရှိပြီးတော့မှသူတော်ကောင်းစိတ်နဲ့ထော်မောထားတဲ့မောရှံမင်းသမီးလေးတစ်ပါးဖြစ်လာခဲ့တယ်။ဒါတော့ဆန်တော်မင်းကလည်းတမှုထူးကြတယ်ရွေးလူတငယ်ချင်းနေကစားတဲ့ကသာမန်ကစားနည်းမျိုးကိုမကစားဘူးငယ်စဉ်ကလေးကစစ်တပ်ဟန်စစ်ထုံးဝမ်မျိုးကစားတတ်တယ်တင်သားသာတသားလန်နေကိုကန်ဆွဲလို့ရေးရတော့အာမန်ပြည့်သွင်းပြီးကစားလေးရှိတယ်သားတော်ရဲ့ဟန်ပန်သွင်းမြင်ကိုကြည့်ပြီးတော့ဆော်ပွားကြီးကများစွာအာရချင်းနဲ့နေတယ်မော်ရှန်ပြည်နယ်ကိုဆက်ခံမဲ့သားတော်ကဒီလိုတက်တက်မြက်မြက်ဖြစ်ရမယ်လို့တွေးတော်ပြီးအာရချင်းနဲ့နေတယ်သားတော်ကသမီးတော်ဘာချင်လက္ခဏာနဲ့ပြည့်စုံပြီးလေးမရေးချရှိကြတော့ချစ်လို့မဝရှူရီမကြီးအန်ကြီးမကုန်ကုန်ယူလို့မဆုံးဘူးရောက်ရတာလာပချုံးမိသည်မဟုတ်စိတ်ထားလည်းပြူစင်ကြတယ်ဒါကြောင့်ထူးခြားတဲ့အမောင်မောင်မရဲ့ကောင်းသတင်းဖြဖြာကမောကိုပြည်တော်ကိုပြန့်နှံ့သွားပါတော့တယ်။ဆောမွန်လာရဲ့ပူဇာရှင်ရွေးပြီးခဲ့ဘူး။ရှမ်းမင်းတို့ရဲ့အထွတ်အထိပ်ဖြစ်တဲ့မိုင်းမောဆော်ပါကြီးဆွန်တော်ဝိုက်ကမာဒီဝီရဲ့အဆောင်တော်မှာဆံပြောနေစဉ်အရွယ်ရောက်လာကြပြီဖြစ်တဲ့ဒါတော်သမီးတို့ရဲ့ရှေးကြီးကိုမျှော်တွေးလို့နှမတော်မိဖုရားကြီးမာဒီဝီကိုအခုလိုမွက်ချတိုင်းမင်းတော်မူတယ်။နှမတော်မာဒီဝီဒါတော်နဲ့သမီးတို့အရွယ်ရောက်လာပြီးထင်းညွန်းနန်းလျာပွားစီရပွားစီကြောင်းချွေးမလောင်းနဲ့တမက်လောင်းရွေးချယ်လို့တင်းတင်းတည်းဆုံမဲ့ပြီးတော့မူသိမိနေမှာတော့မှန်လားပါရှင်နှရှင်ဗျာသားတော်သမီးတို့အရွေကငယ်တော့ဒီမဟုတ်မာမျိုးမာအနယ်မြင့်မြတ်တဲ့ဒူမတော်ဒူတော်တို့အနက်နှစ်သက်တော်မူသူနဲ့ဆုံမဲ့တော်မူသိမှာပြီသို့ပေမဲ့သမီးတော်ရဲ့အမူအရာနေတိုင်းကခရဝါဒကိစ္စများများလူတို့ဘာမှအိနောင်တမွေအလုပ်ကိုဆက်ဆုံနေတယ်လို့ပါပဲဗျာအမြင်မပြတ်ဥပုသ်စွာဝေမီပြောမွေးနေတဲ့အတွက်သမီးတော်ရဲ့ဆန္ဒကိုစုံစမ်းတော်မူသိပါသေးတယ်ဟောနှရှင်ဗျာမှန်ပါပြီတဲ့နှမတော်သမီးတော်ရဲ့အမူအရာကိုကောင်းကောင်းသိတော်မူတယ်သို့တော်လည်းဝတ်ချောင်ကိုစွန့်ပြီးဘာဝနာကမ္မထမ်းနဲ့သီလရှင်ယဟန်မမလုပ်သေးသည်မြလူလောကထုံးနှံနဲ့ဆန့်ကျင်ပြီးမနေသင့်ဘူးသမီးကညာအရွယ်ရောက်လာတဲ့အခါဖြင့်နှောင်းမလင့်ကောင်းဆိုတဲ့ရှိသူဟောင်းတို့စကားရှိပြီတဲ့သားကိုလေးစားမမှုရှိတော်သူလေကူနောင်တဖြစ်တတ်သည်တဲ့အရှိကိုမြော်တွေးပြီးသင်တော်သူလိုသာဆောင်ရွက်ပြီးတော့မိဖုရားကြီးမှန်လားပါငယ်စဉ်ကလေးကစပြီးအခုထိသမီးတော်ရဲ့အကြိုက်အလိုလိုက်ခဲ့လို့ယခုကိစ္စမှာအကဲရွေးများသမီးတော်ခေါင်းမာနေထောက်ထားညားတော်မူပါဟောနှန်းရှင်ဗျာနံပါတ်တော်ကတော့နားသွင်းဖြောင်းပြပြီးဟောနှန်းရှင်ဆန္ဒကိုပြေဝပါစေမယ်ဒါထက်သမီးတော်နဲ့ထိမ်းမြှားပေးမဲ့သူရည်ရွယ်တော်မူပြီးများရှိပါပြီလားသိပါရစေဗျာသမီးတော်နဲ့ဆုံပတ်ဖို့နောင်တော်ရဲ့သားဒူတော်စောပိုင်ပါကိုရည်ရွယ်တော်မူတယ်နေနဲ့လာလို့လိုက်ဖက်တယ်မလားနှမတော်မှန်လားပါဒူတော်စောပိုင်ပါရဲ့ရုပ်ရည်ယူပကမှာချက်သေးရှိလာပါတယ်ရာဇအိနေနေနဲ့လည်းပြည့်စုံပါတယ်ဒူတော်စောပိုင်ပါကအစင်းသားလည်းရှိတာမဟုတ်ဘူးအရေးချင်းကလည်းအာဇာနည်ယောက်ျားကောင်ပိသားပါပြီလေစစ်ပြူအတက်မှာလည်းအာကုထတဲ့သူဖြစ်တယ်နှမတော်မှန်လားပါစစ်ဘက်မှာအာသင်သူဖြစ်တဲ့အတွက်ခက်တယ်တဲ့စိတ်လည်းရှိချောင်းပါဟောနှန်းရှင်ဗျာစိတ်ထဲမှာကရင်းရယ်ပြောင်းညခြင်းသည်အန္တရာယ်တစ်မျိုးပဲနှမတော်သမီးတို့အလိုမကျမကြည်ပြူနိုင်ဘူးဆိုရင်တော့စိတ်တို့ကရောက်အောင်အတင်းမတိုက်တော့ပါနဲ့အခွင့်အခါကိုကြည်ပြီးတော့သာပြောပြီးတော့နှမတော်ဆော်ပွားကြီးကမဟာဒီဝီကိုဒီလိုမိန့်တော်မူပြီးဟွန်နန်းကိုထွက်ကြွားသွားတော်မူတယ်မဟာဒီဝီကလည်းသမီးတို့ရဲ့အဆောင်ကိုသွားပါတယ်အဆောင်ထဲကိုဝင်လိုက်တာနဲ့ဓမ္မစကဘောဒနာတုတ်တော်ကိုသမီးတို့ရဲ့ရုပ်ဖတ်နေတဲ့ကြားရတယ်မေတော်မဟာဒီဝီချွာလာတော်မူတာကိုမြင်လိုက်တာနဲ့နေရာကထပြီးခီးဦးကျိုးစုပါတယ်မေတော်ကိုနေရာတိုင်းကပေးပြီးတဲ့နောက်တင်တင်လျောက်ပတဲ့နေရာမှာခါစားပြီးနှုတ်ခွန်းဆက်လိုက်ပါတယ်။ကျန်းခန့်သာလို့မာလို့မူရလာမယ်တော့။သမီးတို့လေးရဲ့မြေတားကြောင့်ကျမ်းမာပါတယ်သမီးတို့
ဒီအချိန်မှာမလာစဘူးမူအကြောင်းတို့များရှိပါသလားမေတော်ဗျာအကြောင်းတို့ရှိပါပြီလားသမီးတော်ခမဲတော်ဟောနန်းရှင်ဗျာကသမီးတော်သိစီလူတွေအမှားစကားပါလိုက်တာကြောင့်မေတော်လာခဲ့တာပါမှန်လားပါမေတော်ဗျာခမဲတော်ကမိသူတော်စကားများမှားကြတော်မူလိုက်ပါတည်းဒီလိုသမီးတော်ဤဟောနန်းရှင်ဗျာကသမီးတော်အရွယ်ရောက်လာပြီမို့လို့နောင်ရေးစီအီအောင်ထိမ်းမြတ်လက်တက်ပေးလို့ကြောင်းမိမာတော်မူလိုက်တယ်သမီးတော်ခမဲတော်ကြီးရဲ့ထားသူမှလည်းအခြားသူမဟုတ်ဒူတော်မောင်စောပိုင်ဖပါပဲမှန်လားပါမေတော်ဗျာခမဲတော်ရဲ့ဆန္ဒကိုလိုက်နာရမယ်သမီးတော်ပါညင်ပေဝင်သူမဟုတ်ပါဒို့ပေမဲ့သမီးတော်ရဲ့သဘောကိုခမဲတော်သိရင်လက်ရောတော်မူမယ်လို့ထင်မိကြောင်းပါဒါကြောင့်သမီးတော်ရဲ့သဘောကိုတင်ပြပေးပါမေတော်ဗျာသမီးတော်ဟာအိမ်တော်သားမွေးအလုပ်ကိုတကယ်ပဲဆက်စုပ်ရုံရှာပါတယ်အသက်ရှိသမျှကာလပတ်လို့အိမ်တော်ရဲ့ဒုက္ခတွေနဲ့မိတ်ဖွဲ့ပြီးအဆုံးသတ်ရတော့မှာပေါ့မေတော်ဗျာသူတော်စောပိုင်ပါကိုစိတ်မဝင်စားလို့လားသမီးတော်စောပိုင်ပါကမှမဟုတ်ပါဘူးမေတော်မိသည့်ယောက်ျားကိုပဲဖြစ်ဖြစ်ထိမြလိုက်တယ်ဆိုတာနဲ့သခင်ရှာလိုက်တာနဲ့အတူတူပါပဲပြီးတော့ခရဝါဒသဗ္ဗန္ဒဟုကိစ္စများများဆိုတဲ့စကားနဲ့ညီကိစ္စများပြီးကုသရေးတွေလုံနိုင်တော့မှမဟုတ်ဘူးမေတော်ဗျာဒီလိုလဲပဲဟုတ်ပါမလဲသမီးတော်ရေအချောင်းမကြီးဝိသားကထုံးကိုနှလုံးပြူရမှာပေါ့ဝိသားကသူ့တို့သမီးလေးက9နှစ်အရွယ်မှာသောတာပန်ဖြစ်ခဲ့တယ်အရွယ်ရလာတော့မိခါရတရေကြီးရဲ့သားပုံနာဝဌနာသူ့သားနဲ့လက်ထပ်ခဲ့သေးတာပဲသမီးလေးရဲ့ဆောင်းမလာကလည်းခီသူမဟုတ်တာကပြန်ပြီးရှောက်ထားပြန်တယ်မေတော်ဗျာကတ္တဗမြတ်စွာဘုရားလက်ထပ်တော်ကကိကိမင်းကြီးရဲ့သမီးတော်ခုနှစ်ဖော်ကိုမေတော်သိပါတယ်အဲ့ဒီသမီးတော်ခုနှစ်ဖော်လို့ရထုံးကိုနှလုံးပိုင်လို့ကမ္မကုံမှာမညှိတွေ့လို့ပါဆင်ကျင်တော်အချင်းကိုသာကျင်ကျန်ကျုပ်အားထုတ်လျက်ဘေနိုင်နှမ်းမှာဆံမြန်းခွင့်ပြုတော်မူပါဗျာအင်ယာတော်မိကမ္မကုံညွတ်ခွင့်တဲ့ကိုဇောဆင်းရလင်ဖြင့်သမီးတော်ပြောရှင်တော်မူမဟုတ်ပါမေတော်ဗျာခမဲတော်ကလည်းသမီးတော်ရဲ့ဆန္ဒမပါဘဲနဲ့အတင်းကျက်လက်ထက်ထင်းများပြီးတော်မူမှာမဟုတ်တာဆန္ဒရှိမရှိမေးမြန်းကြည့်အောင်တတ်တတ်ပါဒီလောက်လည်းစိတ်တော်ကရောက်မနေပါနဲ့အေးချမ်းသာဆန္ဒရစ်ပါမေတော်လည်းဖျားပွေးပြီးချင်းနီးပြီးမှုအဆောင်တော်ကိုပြန်လိုက်အောင်မေမေတော်မာဒီဝီကအခုလိုပြောလိုက်မှဆောမလာကစိတ်အေးသွားတယ်မျက်နှာတော်လည်းကြည်လင်လာပြီးလက်အုပ်ချီလို့အခုလိုလျှောက်တယ်။မေတော်ပြားရဲ့မိမွယ်စကားကြားလို့စိတ်သက်သာရသွားပါပြီမေတော်ပြား။မာဒီဝီလည်းဆုံးမလာရဲ့အဆောင်ကထွက်ခဲ့ပြီးတဲ့နောက်ဟွန်နန်းရှင်စောပါကြီးစီကိုအခါစားဝင်တော်မူတယ်။ဟွန်နန်းရှင်ပြား။သမီးတော်ကအမိုက်မောင်ခါမကုံအတွင်းမှာအာယုံမညှိတွေ့လို့ပါတဲ့။စင်ကျေသောတိတ်ခါနဲ့တကူဒီသာပင်တိုင်နှမ်းမှာဆံမြန်းခွင့်ပြုတော်မူပါ။အကယ်၍အေယာတီတော်ရရင်ခါမကုံညွတ်ခွင့်စောတင်ဆင်းရတဲ့အတွက်ဘဝတစ်လျှောက်လုံးပျော်ရွှင်နိုင်တော့မှမဟုတ်ချောင်းဖြေချပါလေဗျာ။အေးဒီလိုဆိုတော့လေသမီးတော်ရဲ့ဆန္ဒတိုင်းနေစီစောပွားကြီးလည်းသမီးတော်ရဲ့အလိုတိုင်းခွင့်ပြုမိကြပြီးတဲ့နောက်ဟွန်နန်းဦးကထွက်ကြွသွားတော်မူပါလေ။ဗုဒ္ဓဘာသာသာသနာထွန်းပါတဲ့ပကံရွှေမြည်သူဝနဘူမိတထုံပြီကဓမ္မတက်သည့်အမိရှိတဲ့ရှင်အရန်ကအနန္တမင်းမြတ်အုပ်ဆိုးလျက်ရှိတဲ့ပကံပြည်ကိုဆက်ရောက်လာပါလေ။ရှင်အရန်မထင်မြတ်ရောက်လာတဲ့ကြောင်းရင်းကဒီလိုပါ။သူနာပရန္တတိုင်းဧရာဝတီမြေရဲ့မြောက်ဘက်နဲ့အနောက်ဘက်ဒေသမှာရှိတဲ့ကလေးတောင်တို့လေကန်ဖောင်းလင်းစကုစလင်းမဖဲမင်းတို့စတဲ့တီယာဒီသတံပဒီပတိုင်းရော်ရီမြင့်ရဲ့အရှိနဲ့တောင်ဘက်ဖြစ်တဲ့ဗကံပင်ရမြင်းဆိုင်အင်းဝါတို့တီယာဒီသတို့မှာမြတ်စွာဘုရားရှင်ဗုဒ္ဓသာသနာတော်မထွန်းလေးသေးပါဘူးဘုရားပြားလေးထားတော်မူခဲ့တဲ့အတိုင်းထွန်းလင်းစီအန်းလူယန္တာအရှင်သူမြတ်တို့ကြံကြတယ်ကြံစီပြီးတဲ့နောက်တရားမင်းစီကိုသွားပြီးသာသနာပြုနိုင်မဲ့သူကိုတောင်းဆိုကြတယ်တရားမင်းလည်းဒါဝိဒါမှာရှိတဲ့နတ်သားတစ်ပါးကိုတောင်းမယ်လို့ပုံနေမရဲ့ဝန်းမှာတန်တီနေစီပါတယ်နေလာစီလိုဖမ်းမြင်လာတဲ့အခါသီလဗုဒ္ဓအမိရှိရဲ့ယန္တာအရှင်သူမြတ်ကစောင့်ချက်ကြည့်ရှုထားတော်မူပါတယ်။အရွယ်ရောက်တော့ယဟန်ပြုပြီးတယ်။ပိဋကကျမ်းဂန်ဒီကိုသင်ကြားပေးတယ်။ဗုဒ္ဓဂေါတမမြတ်စွာဘုရားရဲ့တရားတော်များကိုကျင့်ကြံအားထုတ်ပြီးယဟန်တာအဖြစ်ကိုရောက်တော့ရှင်အရဟံဆိုတဲ့အမိဖြင့်ဇဗုဒ္ဓမြေပြင်ဝဲကျော်စောထင်ရှားလာပါတယ်။ထိုရှင်အရဟံသူနာပရန္တတိုင်းတံပဒီပတိုင်းလိုပါဗုဒ္ဓသာသနာတော်မတည်သေးကြောင်းသိတော်မူတဲ့အတွက်တထုံပြည်ကနေပကံပြည်ကိုကြွချီလာတယ်။ပကံပြည်ကိုရောက်တော့မြို့ရင်းကိုချက်ချင်းမဝင်သေးဘူး။စိန်လေညုံမောင်းနေတဲ့တောဟုတ်ကလေးမှာခေတ္တနာနေဆန်းတော်မူပါတယ်။ရှင်အရဟံဆန်းနေတော်မူတဲ့တောဟုတ်ကလေးကလှမ်းမြော်ခြင်း။ပကံပြည်ကြီးစုကိုတုံးဝင်ပြောက်ွယ်သွားတဲ့လမ်းကိုမြင်နေရတယ်။ဒီနေ့မှာတော်တဲ့မုတ်ဆိုးတယောက်ကလှဲ့လေပြီးသားကောင်ရှာပူရကရှင်အရဟံရှိရာတောဟုတ်ကလေးနီးကိုရောက်လာတယ်။တပင်နဲ့တပင်အပင်ချင်းရှက်ပြီးအုံမိုးနေတဲ့တပင်တပင်ရဲ့ခြေရင်းမှာရှင်အရဟံကိုတွေ့မြင်သွားတယ်။ဤသူကပကံပြည်ဤအကြီးကြီးများနဲ့မတူ။စံကေတာလက်လေးသည့်မုတ်ဆိတ်မွေးပရပြည့်လည်းမရှိ။ဘူးပြီးကိုလည်းပြောင်းနေအောင်ရိတ်ထားတယ်။နှစ်သက်ကြီးညူွယ်သောအိမ်ကြီးရှိတယ်။လူတို့လူမြတ်ဖြစ်ရတယ်။ပကံပြည်ကိုဆောင်ယူလို့အနွယ်တာမင်းကြီးနန်းတော်ကိုဝင်ပြီးမင်းကြီးတန်ဆက်သားမယ်လို့စဉ်းစားကလျှောက်ပါလေ။ရှင်ရံကလည်းဘိခရာရှစ်ပါးကိုယူပြီးလိုက်တော်မူပါလေ။မုတ်ဆိုးကဘင်းရံတော်ကိုလျှောက်တင်နေ။ဘုန်းတော်ကြီးမြတ်တော်မူသောမင်းကြီးဤသူကိုတော်ထင်မှာတွေ့ပြီးကျွန်တော်မျိုးခေါ်ဆောင်ခဲ့ပါသည်ဗျာ။အနွယ်တာမင်းလည်းသူ့သူရဲ့မြတ်တော်အိမ်ဒီနဲ့ပြည့်စုံတော်ကိုမြင်တော့ဤသူကသူရောမဟုတ်မြတ်တော်သူဖြစ်၏။သူကိုယ်တွင်မှမြတ်တော်တရားရှိတယ်ရာဤလို့ဆင်ခြင်တော်မူတယ်။စင်ကြင်မိတဲ့အတိုင်းဟုတ်မဟုတ်ဆောင်ဆန်းလူတွေအတွက်နန်းပလင်ကဆင်းလာပြီဒီလိုဆိုတယ်။တင့်တင့်လျောက်ပတ်တဲ့နေရာမှာနေတော်မူပါ။ရှင်အရန်ကရာဇပလင်ကိုတက်ပြီးနေတော်မူတယ်။မင်းကြီးကလည်းဤသူဟာကြီးကျယ်သောနေရာကိုယူတယ်။မ
မြတ်တော်သူမှန်ပြီးလို့စဉ်းစားပြီးအခုလိုမီးတော်မူပါတယ်။ငါရှင်ကအဘယ်သူ၏အမျိုးနွယ်ဖြစ်တော်မူသနည်း။အဘယ်အရမှကြွလာတော်မူသနည်း။အဘယ်သူ၏အဆုံးအမကိုခံယူတော်မူသနည်း။အနွယ်တာမင်းကြီးကမိဘသုံးကိုမီးတော်မူတယ်။ရှင်ရံကအဖြေသုံးကိုပြန်ပြီးတော်မူတယ်။ငါ၏အမျိုးနွယ်ဒီကဂုဏ်တော်9ပါးဘုံတော်6ပါးအစိမ့်တရား4ပါးနှင့်ပြည့်စုံတော်မူသောသမ္မာသမ္ဗုဒ္ဓဘုရားအမျိုးနွယ်ဒီ။သမ္မာသမ္ဗုဒ္ဓအမိတော်ရှိသောဘုရားသခင်ဟောကြားတော်မူအပ်သောနုညံ့သိမ့်မှုခက်ခဲနှံနေလာသောအာနာဒေသနာတော်မှလာသည့်အဆုံးအမကိုခံသည်ငါဤစီယာဥပိ္ပစေအပေါင်းဖို့တန်ခါရှိရနေရအရမလာခဲ့သည်ရှင်ရံရဲ့မိသားစုကိုချားတဲ့အခါနွေထာမင်းကြီးကလည်းအာရနှစ်သက်ဝမ်းမြောက်ဝမ်းသာရှိတော်မူတဲ့အတွက်ဒီလိုတောင်းပန်တော်မူတယ်။ငါရှင်စီယာဘုရားသခင်ဟောကြားတော်မူအပ်သောတရားတော်တစိတ်တည်းသားမြငါအားဟောကြားတော်မူပါ။အဲဒီကမှရှင်ရံကတိရိဓမ္မသောကမင်းကြီးကိုနိဂျောရသာမဏေဟောတော်မူအပ်တဲ့အပ္ပမာဒအစရှိတဲ့တရားတော်ကိုဟောကြားတော်မူတယ်။တရားတော်ဆုံးမှာနွေထာမင်းကြီးကဒီလိုလျှောက်ပြန်ပါတယ်။ငါရှင်သမ္မာသမ္ဗုဒ္ဓဘုရားဟာယခုဘယ်ရက်မှရှိတော်မူသလဲ။သူဘုရားရှင်ဟောတော်မူအပ်သောတရားတော်ကအရေးအတွက်အဖင်များရှိပါသလဲ။ဘုရားရှင်တပည့်သားတော်မြည်ကငါရှင်မှာတပါအခြားရှိသေးသလားမရှိပါလား။သမ္မာသမ္ဗုဒ္ဓဘုရားနိဗ္ဗာန်လာတော်မူပါပြီ။ဘုရားရှင်ဤတတ်တော်မူတော်များသာယခုရှိသည်။တရားတော်အရေးအတွက်မှာဓမ္မခန္ဓာပေါင်း 14,000 ရှိသည်။သုဝနာဘုံမိတထုံးပြီဝေပိဋကတ်သုံးပုံအစုံ30ရှိသည်။မိမိအပြင်ပရမထသံဃာသမုဒိသံဃာများစွာရှိသည်တခါတော်မင်းကြီး။ဒီစကားကိုနော်တာမင်းကြီးကြားတော်မူတော့အတိုင်းတည်းအလွန်သနာတရားဖြစ်တော်မူတဲ့အတွက်ဒီလိုလျှောက်တင်ပြန်နေကျွန်တော်တို့ယခုမျက်မှောက်မှာအရှင်မတပါအခြားကိုကိုရမရှိယနေ့မှစ၍ကျွန်တော်၏အသက်ကိုအရှင်ရန်အနှင်းပါသည်အရှင်အဆုံးမ၌တည်ပါမည်နော်တာမင်းကြီးကရှင်ရဟန်းကိုကြီးညိုသနာပွားတဲ့အတွက်တေးစေညီတဲ့ရက်မှာတာယာတဲ့ကျောင်းတော်ဆောင်ဆောက်လုပ်လူတန်းတော်မူတယ်ရှင်ရဟန်းရဲ့အဆုံးမနဲ့တရားစစ်တရားမှန်ကိုသိမြင်တဲ့မင်းကြီးကသာသနာတန်ဆင်ရေးတွေကိုစတင်ဆောင်ရွက်တော်တယ်အရေးကြီးတဲ့အယူဝါဒကိုပေးတယ်ပြည်သူပြည်သားအပေါင်းတို့ကိုလည်းပေးစီတယ်အကြီးတို့ကိုစက်ကမြေလူတန်းတွေကိုမလုကြတော့ဘူးအကြီးကြီးတွေတနေ့တကြလက်လာပါတိတ်သွားတယ်အဲဒီကအကြီးတွေကအနော်ဒါမင်းနဲ့ရှင်ရံတို့ကိုရန်ညှိုးဖွဲ့ကြတယ်အနော်ဒါမင်းမြတ်အနေဖြင့်သူတို့ကိုလေးလူရှိလို့မဖြစ်တော့ဘူးဒါကြောင့်အကြီးကြီးသုံးကြီးတွေကတပည့်၆တောင်းတို့ကိုလိုအပ်လဲစီတယ်အေမောင်းလန်ကိုင်းတွေအဖြစ်နဲ့စင်ကြီးကျုံမြင်းကြီးကျုံအလုတ်ချမ်းတွေကိုလှုပ်စီတယ်တချို့အကြီးကြီးတွေကဘရင်အမိန့်တို့ကိုမလာခံပဲထွက်ပြေးကြတယ်ပကန်းနေပြည်တော်နဲ့မိုင်းနစေဝေးတဲ့လက်ထုပ်နဲ့ဆလီနယ်တွေကိုတွားရောက်နေတိုင်းကြတယ်မင်းကြီးကလိုက်လံဖမ်းဆီးစီတယ်အကြီးကြီးကပြန်လဲခုခံကြတယ်နောက်ဆုံးမှာတချို့လူအလဲကြတယ်တချို့ကမောစပြီးကိုထွက်ပြေးသွားကြတယ်ပကံနိုင်ငံတော်မှာအကြီးတို့ရဲ့ခန်းကဏ္ဍပြီးဆုံးသွားပါပြီရှင်ရံကသာသနာတော်မှာကြီးညိုသူတွေကိုရဟန်းပြုပေးတယ်မကြခင်မှာပဲရှင်ရံကမင်းကြီးကိုဒီလိုမိန့်တော်မူပါတယ်မင်းကြီးဘုရားရှင်သာသနာတော်၃ပါးမှာပရိယတိသာသနာတော်ရှိမှပฏิပတ်တိသာသနာတော်ဖြစ်နိုင်တယ်ပฏิပတ်တိသာသနာတော်ဖြစ်မှလည်းပฏิဝေဒသာသနာတော်ဖြစ်နိုင်တယ်အခုမင်းကြီးရဲ့နိုင်ငံတော်မှာပရိယတိဆိုတဲ့ပိဋကတ်၃ပုံမရှိသေးပါဘုရားရှင်ရဲ့တရိယတတော်မူတော်လည်းမရှိသေးပိဋကကျမ်းဂန်ထတော်မူရောစတယ်ပြည်ဝတိုင်းကားကိုလက်ဆောင်ပနာနဲ့စီပြီးတော့မှတောင်းယူရရှိပါမှသာသနာတော်အရှိတီးတတ်ပါလိမ့်မယ်အဲဒီခါမှနွယ်ရာမင်းကြီးကပြန်လဲလျှောက်ထားမေးမြန်းတယ်အဘယ်တိုင်းမြီမှာတောင်းတော်ရပါန်အနီအရှင်သူမြတ်ဒုဝနာဘုံမိတိုင်းတထုံးပြီးမှပိဋကသုံးပုံကိုတစုံခေါ်တဲ့ပိဋကတော်အဆောင်30ရှိတယ်မွေတော်တက်တော်လည်းများစွာရှိတယ်ရှင်ရန်ရဲ့မိမွတ်တန်ကိုကြားရတဲ့ခါမှအနွယ်ထာမင်းကြီးကလွန်စွာဝမ်းမြောက်ဝမ်းသာဖြစ်တယ်ချက်ချင်းပဲလက်ဆောင်ပနာနဲ့စီစဉ်တယ်စကားရလိမ့်ပါတဲ့အမတ်တယောက်ကိုရွေးချယ်တယ်အဲ့ဒီအမကြီးခေါင်းဆောင်နဲ့တဏ္ဍမန်ဘွဲ့ကိုတထုံးပြီကိုဆဲလွတ်ပြီးတော့မှပိဋကတ်သုံးပုံကိုတောင်းခံစေတယ်။ဗကံပြီကအမကြီးကတထုံးပြင်းကိုတရားချင်းငန်စွာနဲ့ရှောက်တင်တောင်းခံတယ်။သို့တော်လည်းတထုံးပြင်းရှင်မနူဝါမင်းကအမြတ်ဒေါသပြင်းစွာထွက်တယ်။ရာရာဆဆပိဋကတ်သုံးပုံကိုမှတောင်းရပါမလားမကြည်မနှက်ဖြစ်တယ်။ဒါကြောင့်မစင်ကျင်မင်းနဲ့မချီမငန်စကားကိုဆူလိုက်ပါတော့တယ်။ပိဋကတ်သုံးပုံမရခဲ့တဲ့ပြင်မချီမငန်ပြောခံရတဲ့အတွက်အနွယ်ထာမင်းကမခံချင်စိတ်ပြင်းစွာဖြစ်ရတယ်။ဒါမှမဟုတ်မိမိနိုင်ငံတော်အတွင်းမှာဗုဒ္ဓအယူဝါဒထုံးကားပြန်ပွားရေးအားထုတ်လို့တဲ့ဆန္ဒကပြင်းပြနေတယ်။မတက်တာတဲ့အစုံမလဲမရှောင်တာဆစ်စင်ရတော့တယ်။အနွယ်ဒါမင်းကြီးကနိုင်ငံတော်တွင်မှာရှိတဲ့တရေကောင်းတွေကိုစုယုံနေ။ရေချောင်းမှာလေးရှိသေး၊တရေကောင်းရှိကလေး။ကြီးချောင်းမှာဆင်ရှိသေး၊တရေကောင်းကလေးတစ်စေး။ကြီးချောင်းကနေကြံစစ်သားငထွေးယူငလုံးလပင်ညောင်းဦးပြီးစစ်သူကြီးလေးယောက်ကရှေ့ပြားချီစီ။ငါကိုယ်တော်ရဲ့နောက်ကတက်မှပြပြီးချီတက်တော်မူမယ်။မင်းကြီးကရဲတောင်မိန်ချပြီးရေချောင်းကြီးချောင်းချီတော်မူတယ်။ရေချောင်းချီတက်တဲ့စစ်ပြားဘကုကိုရောက်ပြီး။ပကံလေးတက်မကုန်သေးဘူး။ကြီးချောင်းမှာလည်းစစ်ပြားကတတုံကြီးစက်ကိုရောက်နေပြီ။ဗကန်နေပြီးတော့ကနောက်ထပ်ဒီမကုန်သေးဘူး။အဲ့ဒါလောက်ဆင်ရကြီးမားလာပါလေ။တတုံမနူအမင်းကလည်းနွေတာမင်းရဲ့ဆင်ရသတင်းကိုကြားတယ်။ဒါလောက်ကြီးမားတဲ့အင်အားကိုမိမိရဲ့တတုံဆင်ရကဘလို့မှရှင်ပြန်တက်ခိုင်နေမှာမဟုတ်ကြောင်းနားလေသဘောပေါက်တယ်။အလွန်ကုန်မှလည်းကြောက်ရွံ့တလို့သွားတယ်။အဲ့ဒီလိုနဲ့မြို့ကိုအခိုင်လုံလို့မြို့တကားတွေကိုပိတ်မြို့ရင်းကပဲခံနေတော့တယ်။အနွေတာမင်းရဲ့တက်တယ်လေအခိုင်ကန့်လာတဲ့မြို့ရုပ်အစီမံကြောင့်မြို့ရင်းကိုရုတ်တရက်မဝင်နိုင်တဲ့အတွက်ဝန်းရံထားရတယ်။ကြားတော့တတုံနေပြီးတော့မှရိတ်ခါပြက်လက်သွားတယ်။ပြည်သူပြည်သားတွေငတ်မွတ်တဲ့ပြီးအနာရောဂါနှိမ့်ဆက်တဲ့ဘေးဆိုးကြီးတွေကိုရင်ဆိုင်နေကြရတယ်။နောက်ဆုံးမှာပကံတက်တဲ့မြို့ရင်းကိုဝင်ရောက်နိုင်ကြတယ်။တထုံးပြင်းမနူအမင်းအရင်နေသွားပြီ
အနာရမင်းကြီးကဆင်းနိုင်သူပြီးပြီးသတို့မင်းအဆက်ဆက်ကူးဝေခဲ့တဲ့ထက်တော်မွေတော်ကြီးပိရိကတော်မအဆောင်30လို့ပကံကိုယူဆောင်လာခဲ့တယ်။ဂျန်ကန်တရရန်တန်ဃာတော်3000ကျော်ကိုလည်းလျှောက်ပွဲဆောင်နဲ့ထောင်းပန်ပြီးပကံကိုပင့်ဆောင်ခဲ့ပါတယ်။ဒါရင်မကပဲနဲ့ပကြီပပုပယံပတော့ဗဒိန်ပပေပတိပန်တရာအင်္ဂရီပန်ပန်သီပန်ရွေကြောက်သွေးသမားပန်တမော60သမားအင်းစည်းသမားဆင်တက်သူမြင်းစည်းသမားမြင့်တက်သူဒိုင်းလွားကလှုပ်တက်သူအမြောက်တနက်လီလှုပ်တက်သူစတုံရခင်တက်တဲ့သူအမွေးတုံပန်းဆက်ပန်းလျက်ပန်းစီနဲ့ပန်းပေါင်းကဲတက်တဲ့သူစတဲ့လက်မှုပညာတွေအမှုပညာရှင်တွေတရေကောင်းတွေကိုအခြားကိုမရောက်စီပဲနဲ့ပကန်းနေပြီးတော့ကိုဆောင်ယူခဲ့ပါတယ်တတော်မီကနေပင်းဆောင်ခဲ့တဲ့တန်ဃာတော်များနဲ့တူရင်တောင်မှာတန်ဃာတော်900မြင်းကပါမှာတန်ဃာတော်900ဒါမီးတိုင်မှာတန်ဃာတော်1000ငါပြစ်တော်မှာတန်ဃာတော်1000အသည်သည်ချောင်းကန်ဆောက်လို့နေရာချထားပြီးပြစည်းလေးပါထောက်ပံ့လူတန်းတော်မူတယ်ပကန်းသားရန်တန်ဃာတော်များလည်းပိရိကချမ်းကများကိုသင်ကြားခွင့်ရကြပြီပကန်းသူပကန်းသားများလည်းတရားဘာဝနာနဲ့ငြင်းချမ်းစွာနဲ့နေနိုင်ကြပြီဖြစ်ပါတယ်ပကန်းနေပြီးတော့ကဇေယီနဲ့တဆောင်းချောင်းနဲ့ပြတ်သက်ပြီးတော်မြတ်ဖြစ်ခဲ့ပြီခန္ဓာလရစ်တရုတ်ပြည်ကြီးဘုရင်နွယ်ထာကြီးအနွယ်ထာမင်းကြီးကသာသနာရေးမှာထူးများနဲ့အားမရသေးဘူးခန္ဓာလရစ်စိတ်တိုင်းကိုတရုတ်ပြည်ကြီးမှာဆွေတော်မြတ်တစုရှိတယ်အဲ့ဒီဆွေတော်မြတ်ကိုတရုတ်ဘုရင်ဦးတီဘွားစီကထောင်းလို့ပကံမှာရှိတဲ့ခတိတော်ပြည်သူအပေါင်းကိုကူးကွယ်စီရတော့သာသနာတော်လည်းတိုင်းတက်လွန်ထွန်းပါလိမ့်မည်ခတိတော်သူအပေါင်းလည်းသာသနာ9000တိုင်အောင်များစွာသောကျိုးကိုရရှိလိမ့်မည်ဒီလိုကြံစီပြီးတော့နိုင်ငံတော်လုံးစုံမှာရှိတဲ့စင်တက်မြင့်တက်ခြေလင်တက်တို့ကိုရုံးစုတော်မူတယ်ပြီးတဲ့ကရေချောင်းမှာ3ကလေး6တန်းကြီးချောင်းမှာ3ကလေး6တန်းကျန်စစ်သားငထွေးယူငလုံးလည်းပဲညောင်းဦးပြည်သူကိုခေါ်တော်မူပြီးတရုတ်ပြည်ကိုကြီးတော်မူတယ်အနာရာမင်းစောခြေလာချောင်းကြားတော့တရုတ်ပြည်ဦးတီဘာကမြို့တကားကိုအလုံးပိတ်အတင်းချက်ခံနေပါတယ်အနေဒါမင်းစောကလည်းတင်းချက်ခံနေကြောင်းသိတော့ဦးတီဘွားရဲ့ဆရာယသိကြောင်းကိုသွားတော်မူတယ်။ဦးတီဘွားရဲ့ဆရာယသိကအရန်တသိန်းနဲ့နေတာကိုတွေ့ရတယ်။အဲ့ဒီယသိလည်းအနေဒါတို့အုပ်စုကိုတွေ့ရတဲ့အခါဤသူသည်နိုင်ငံတကာနိုင်ငံအုပ်ချုပ်သူမင်းအေဂရီဖြစ်မည်လို့အမတ်ဖြစ်မည်လို့အတတ်မသိဘူး။ဒါကြောင့်နေရာတိုင်းငယ်ခုနှစ်ခုကိုခင်းထားတယ်။အနေဒါမင်းစောကလည်းအဲ့ဒီခုနှစ်နေရာကိုအရင်းနှမချိန်လုံးနဲ့ခတ်လိုက်တော့နေရာတိုင်းငယ်တစ်ခုတည်းဖြစ်သွားတယ်။အဲ့ဒီနေရာမှာအနေဒါမင်းစောကတတ်ထိုင်တော်မူတယ်။ချက်စစ်သားနဲ့လူဆန်းကောင်း၄ယောက်ရွှေပြင်းညီနောင်တို့ကမင်းကြီးကိုယူသည်စွာခရရကြတယ်။ဒီမြင်ကွင်းကိုဦးတီဘွားရဲ့ဆရာရည်သိမြင်တော့ဘုံကြီးတဲ့မင်းဖြစ်တယ်လို့သိတယ်။ဒါကြောင့်ဒီလိုမင်းမြန်တယ်။အဘယ်ရက်မှာအဘယ်အကြောင်းကြောင့်ငါတို့တိုင်းနိုင်ငံကိုလာရောက်တော်မူသလဲ။ငါကအရိမတနာတွင်သောပုဂါယာမပြည်ကြီးကိုအစိုးရတဲ့အနွယ်ထာမင်းစောပင်။ငါလာတော်မူသောအကြောင်းကသဗ္ဗညုဘုရားသခင်၏ဆွေတော်ကိုကူးကွယ်ခြင်းသောကြောင့်တောင်းခံရလာခဲ့သည်။ရည်သိကလည်းအနွယ်ထာမင်းစောရဲ့စကားကိုကြားတော့တရုတ်ပြည်ဦးတီဘွားစီအကြောင်းကြားတယ်။ဦးတီဘွားလည်းအယုံမြတ်ကိုမသိမလေးမစားနေတယ်။အနွယ်ထာမင်းစောကဤဘီကိုအစိုးရသောဦးတီဘွားသည်တန်တရာပြည့်စုံပွဲအလှူငါအဘေကိုကိုးကွယ်သည်လို့မိတော်မူပါれဦးတီဘွားသည်တန်တရာလုံငါဘုရားရှင်ကိုရောမြတ်ကိုကိုးကွယ်သည်ပြည့်စုံပွဲအလှူငါကဂျေးဆန်နေတဲ့ကိုရှင်နှန်းရှိမှာတစောင်းပြတဲ့နဲ့ထားပြီးကိုးကွယ်သည်လို့ဆရာယတိကပြန်ပြေတယ်တရုတ်ပြင်ဦးတီဘွားလည်းနေတာမင်းစောခြေလာသည်စေတီတရေခဏကလေးနှစ်သန်းများရှိတယ်ဘိုးဘာနဲလာတယ်လို့မလေးမစားပြုပါれဒီအခါမှာနေတာမင်းစောကငါတို့တော်မင်းလာရောက်သည်ကိုဦးတီဘွားသည်မဖူးမမြင်မထွက်မနှက်နေသည်ဤလိုနေရမည်လို့လို့ရွှေပြင်းညီနောင်တို့ကိုခေါ်တော်မူပြီးအခုလိုမိန့်မာတော်မူတယ်။မင်းတို့ညီနောင်ညကဥတီဘာနန်းနှင်းကိုဝင်းပါ။လုံချုံကြီးအတွက်ဥတီဘာဘရင်ကရေကျုံးနဲ့အိတ်တယ်။ကျုံးရည်ဒီကောင်ဘန်တူနဲ့ဆုပ်ပစ်ပြီးနန်းတော်ထဲဝင်းပါ။ဥတီဘာကိုယ်ကိုထုံးသုံးထန်တာပြီးရင်ဒီစာကိုလည်းနေရာမှာရေးခဲ့။ငါကဲသူတော်မင်းရောက်တော်မူသည်ကိုမဖူးမမြင်။မထွက်မနှက်နေသည်။နေရသည်လို့ဒီလိုသာနေရင်ဤထုံးသားရနေရာကိုဖျက်ပိုင်းပစ်ပြီ။ရွှေပြင်းညီနောင်တို့လည်းအနွယ်ထာမင်းကြီးရဲ့အမိန့်တော်အတိုင်းပြီးပြည့်စုံအောင်ဆောင်ရွက်ခဲ့ကြတယ်။သာပြင်ကျက်စသားကိုခေါ်တော်မူလို့ငါတို့တော်မင်းလာရောက်သည်ကိုဦးတီဘာသည်မလေးမစားနေသည်။ဒါကြောင့်ဂျေးစနီနှက်ကိုချိုးနဲ့ချီပြီးအရင်းဒီမှာချိန်လုံးနဲ့ရိုက်ချီလို့စီခိုင်းတော်မူတယ်။ကျက်စသားကလည်းအမိန့်တော်အတိုင်းမကြောက်မရွံ့လူလေးယောက်ဖက်အတိုင်းရှိရှိတဲ့ဂျေးနဲ့ပြုတ်ထားတဲ့စနီနှက်ရုပ်ကိုချိုးနဲ့ချီပြီးအရင်းဒီမှာချိန်လုံးနဲ့ရိုက်ပါတယ်။ဂျေးစနီနှက်လည်းနာကျင်လုံးနဲ့အတွက်အရိမတနာမီသောပူဂါရမပြည်ကိုဆူရတဲ့အလောင်းမင်းကြီးသည်ဆွေတော်မြတ်အားဖူးမြင်လူသောငါလာရောက်တော်မူသည်ကိုဦးတီဘာစားတဲ့အမှုအမှတ်ပြည်သူပေါင်းတို့သည်မဘူးမမြင်နေသည်ဖြစ်ပြီးငါကိုအပြစ်ပေးတော်မူသည်ဖြင့်နာကျင်လှသည်လို့အော်ဟစ်ပါတယ်အဲဒီလိုဆန်နီနဲ့အော်ဟစ်တာကဘရင်ဥတီဘာကဆက်လို့ဂန်တလရစ်တိုင်းသားအားလုံးရဲ့နားရင်းကိုကပ်ပြီးဟစ်လိုက်တယ်လို့မခံမရနိုင်ဖြစ်သွားကြပါတယ်ဥတီဘာကလည်းမိမိကိုယ်မှာရွှေပြင်းညီနောင်တို့တားခဲ့တဲ့ထုံထုံချက်နေရာမှာရေးထားတဲ့စာတွေကိုမြင်တဲ့အခါမှာအလွန်ကိုမှကြောက်ရွံ့တုန်လှုပ်သွားတယ်ဘရင်ဥတီဘာလည်းများစွာသောလက်ဆောင်ပဏာများနဲ့တကွမူးမဲ့ပေါင်းချန်ရလို့ဗကန်နိုင်ငံပြည်ရှင်နွေတာမင်းစောကိုကြိုးစို့ဖူးတွေ့ပါတယ်ငါအဆွေတော်ဖြစ်သောနွေတာမင်းစောငါတို့တိုင်းနိုင်ငံကိုလာရောက်ကြောင်းငါမသိပါယခုဂျေးစနီနဲ့ဟစ်တော်မှသာသိရသည်အဆွေတော်ဤတိုင်းနိုင်ငံသို့လာရောက်ကြောင်းကလောကီစည်းစိမ်ကိုအလိုရှိလို့ငါလာတော်မူသည်မဟုတ်လောကုတ္တရာချမ်းသာလို့ငါဆွေတော်မြတ်ကိုကူးကွယ်ခြင်းသောကြောင့်ထောင်းခံရလာသည်လို့အနောက်မင်းစောကမိန့်တော်မူတယ်တရုတ်ဘုရင်ဦးတီဘာကလည်းဆွေတော်မြတ်ကိုအဆွေရဲ့နိုင်ငံမှာခင်းဝတ်တော်မူလို့တော့ပြင့်တော်မူလို့ခွင့်ပြုတယ်
အဲဒီကမင်းနဲ့ပါလဲခင်မင်းရင်းနှီးစွာနဲ့စကားစမြည်ပြောတော်မူတယ်။ထိုနေ့ကစားလို့ဦးဒီပါလဲရွှေပေါင်းကြောင့်ငွေပေါင်းကြောင့်ရွှေသမင်းဦးငွေသမင်းဦးကိုလုံးနဲ့ချက်ပြုတ်ပြီးတော့မှနှွေထားမင်းစောကိုနေတိုင်းကျွေးမွေးတာကသုံးလတိုင်းနဲ့ကြားပါလေ။အနှွေထားကလည်းများစွာသောပူဇော်တက္ကရာတွေနဲ့ဆွေတော်မြတ်ကိုပူဇော်လို့တောင်းပန်တော်မူတယ်။ဆွေတော်မြတ်ကရောင်ကြီးတော်၆သိန်းကိုမြှုပ်ပြီးကောင်းငွေထက်ကိုတက်လို့ဇင်းညံကြွနေတော်မူတယ်။အနှွေထားမင်းစောလည်းရန်နာပထောင်းကိုဦးကောင်းထက်မှရွက်လို့အဖန်တလဲလဲယူသည်စွာနဲ့တောင်းပန်တော်မူတယ်။သို့တော်လည်းဆွေတော်မြတ်ကရန်နာပထောင်းထက်ကိုဆင့်သက်တော်မမူ။ကောင်းငွေရန်ထက်မှသာဇင်းညံကြွမြင်ကြွနေတော်မူတယ်။အနှွေထားမင်းစောမြင်တော့နှလုံးစိတ်ဝမ်းချမ်းမြေတော်မမူဘဲနဲ့ကြေခွဲတော်မူတယ်။တရားမင်းလည်းအနှွေထားမင်းစောကြေခွဲတော်မူတာကိုသိတယ်။ဤမင်းဒီသာသနာတော်ကိုရက်ဆောင်မိသူလို့သိတယ်။ဒီလိုနဲ့မြာစင်းတို့တို့ကိုယူပြီးဆွေတော်မြတ်နဲ့သူဇင်းညံကြွစီတယ်။အဲဒီနောက်ကောင်းကင်ထက်ကတက်လို့ထိုမြာစင်းတို့တို့ကိုမင်းကြီးရဲ့ယရနာပထောင်းမှာတီးစီတယ်။အဲဒီနောက်တရားမင်းကကိုထင်ပြလို့ဒီလိုဆိုပါတယ်။အရှင်မင်းကြီးဤဆွေတော်မြတ်ကိုမင်းကြီးကိုကိုရန်ဘုရားရှင်ဗျာဒိတော်မရှိချေ။ခန္ဓာလူရဲ့အတိုင်းမှာသာသနာ9000တီးရစီလို့ဗျာဒိတော်ရှိချေသည်။မင်းကြီးမူကားနဘူးသင်းကျတော်တို့ကိုကိုကိုရလက်တန်းဟုဗျာဒိတော်ရှိသည်။ထိုနဘူးသင်းကျတဲ့တော်မှာလည်းသေခိတရာပြည်ကြီးကိုအစိုးရတော်မူသောဒုတိယပေါင်းမင်းကြီးကကံရပြီမှာပင့်ဆောင်ပြီးဒီခေတ္တရာပြီမှာစီတီကြီးတီလို့ကိုးွယ်ထားတယ်။ထိုနဘူးသင်းကျဓာတ်တော်ကိုဆောင်ယူပြီးကိုးွယ်လေ။အဲဒီခါမှာပဲနောထမင်းစောကလည်းဝမ်းမြောက်ဝမ်းသာဖြစ်တော်မူတယ်။ဝိဓိပါပေးတဲ့ရွှေပေါင်းချောင်ငွေပေါင်းချောင်ရွှေသမီးရောငွေသမီးရောနဲ့ဆွန့်ချက်ပြီးနေ့စဉ်မပြတ်ဆွေတော်မြတ်ကိုဆက်ကပ်ပါလို့ဆိုပြီးရသေးကိုပြေးအမှားကြတော်မူတယ်။အနွယ်ထမင်းစောနဲ့ဝိဓိပါလို့လည်းချစ်ကြည်သွားပြီးမှတဏှာထဲမှာထိုင်ပြီးစကားစမြည်ပြောဆိုနေကြပြီ။နောက်ဆုံးမှနောထမင်းစောကတရားမြေပေးတဲ့မြတ်စင်းတို့တော်ကိုပင့်ဆောင်ပြီးဗကန်နေပြီးတော့ပြန်ကြွတော်မူတယ်။နောထမင်းစောကပြန်ခီးမှခံမောစပြီးကိုရောက်တယ်။ကံမောစာပြုကိုအစိုးရတဲ့မိုင်းမောစောပါကြီးဆွမ်းတော်ဝိုင်းကရွှေတင်ပြု၅ချက်ခင်းလို့နောထာမင်းကြီးကိုကြိုးဆိုတယ်။မင်းကြီးကလည်းအရင်ကမှချိန်လုံးနဲ့ခတ်စီပြီးရွှေတင်ပြု၅ချက်ကတစ်ချက်တည်းဖြစ်သွားတယ်။အဲ့ဒီတင်ပြုပေါ်မှာနောထာမင်းကြီးစံနေတော်မူတယ်။ဒါကိုစောပါကြီးမြင်လေတော့နှစ်ပြည်တော်ချစ်ချစ်ရင်းနှီးမှုခံမြဲစီဖို့ခေါင်းချင်း၅ပြားနဲ့ပြည့်စုံတဲ့သမီးတော်ဆွမ်းမလာကိုဆက်သပါတယ်။မင်းကြီးကလည်းမိုင်းမောစောပါကြီးရဲ့သမီးတော်ဆွမ်းမလာကိုလက်ခံတော်မူပြီးတော့မှရီယာကြီးအပြောင်းတော်မူတယ်။ဂျော်စင်ရက်ကိုဆက်ရောက်လာပါတယ်။ဂျော်စင်ဒေါ်လာဆိုတာကဒါကိုလာတော့ဒေါ်တာဝတီမြင့်ငယ်မြင့်။မြောက်ကိုလာတော့မရီယာမြင့်အနာကူလာတော့အေယာဝရီမြင့်အရှိကူလာတော့တောင်ယိုချီကောက်ကောက်ဆင်းဆင်းအဲ့ဒီနယ်လေးရဲ့တတ်မှတ်ထားတဲ့မြေကွက်ကြီးကတောင်မြောက်မိုင်လေးစလာပမာဏရှိတယ်။ဒီမြေကွက်ကြီးကိုကျော်စင်တိုက်လို့ဆိုပါတယ်။အနာရထမင်းစောကအဲ့ဒီနေရာမှာစုထောင်းပြည့်စည်တည်တယ်။အဲ့ဒီစည်တည်ရမှာရွှေပြင်းညီတော်တို့လိုအပ်ပြက်ကွက်တာနဲ့အတွက်အနာရထမင်းစောကဆုံးမစီတယ်။ကွက်မြခန်းချင်းမဟုတ်။သို့တော်ဝရင်တို့ရွာနီးထိုရွာရဲ့မြောက်ဘက်နာအနောက်ခက်ဆောဆောင်မှာရှိတဲ့ညောင်မင်းကြီးအောက်မှာမင်းမူတန်းတို့ကမင်းညီတော်တို့ကိုကွက်မြပလိုက်တယ်။ကွက်မြလိုက်တဲ့နေရာရှိညောင်မင်းဖြစ်တာကြောင့်ကွက်ရညောင်မင်းလို့ခေါ်ကြတယ်။အဲ့ဒီကိုရညောင်မင်းကိုအမိပြုပြီးအနားမှာရှိတဲ့ရွာကလေးကိုလည်းကွက်ရွာလို့ခေါ်ကြပါတယ်။မြမစာပေမှာတင်ရှားတဲ့စာစုခင်ဆောင်ကကွက်ရွာစာဖြစ်ပါတယ်။ရွာငယ်ကလေးဖြစ်တယ်။ခင်ဆောင်ရဲ့စာကြီးစာလည်းဖြစ်တဲ့ရွာကလေးပါ။ရာဇဝင်အလိုအရရွှေပြင်းညီတော်တို့ကနတ်ဖြစ်သွားတယ်လို့ဆိုကြတယ်။မင်းညီတော်နတ်တို့ကနွေထားမင်းစီကိုအခုလိုသနာခံတယ်။ဖခင်ကျွန်တော်မျိုးတို့တရုတ်ပြည်ဥဒီပါတန်ဝင်ရောက်ရသည့်ပွဲမှာတိတိတသာထင်ထင်ရှားရှားပေါ့ပေါ့မြမြအမှုတော်ထမ်းခဲ့ရပါသည်။ယခုအခါအရှင်မင်းကြီးရာဇဝတော်နဲ့ကျွန်တော်မျိုးတို့ဘဝပြပြုံးသိဆုံးခဲ့ရပါ යි ။ဘုရားကျွန်တော်မျိုးတို့အတွက်နေရာထိုင်ခင်းအတနာတော်ခံပါရစေလို့တောင်းတယ်။အဲဒီကနောထာမင်းစောလေဆုတောင်းမြေဘုရားအနိမနတ်ကွန်းဆောက်ပြီးကျော်စင်ဒေါ်လာမှရှိတဲ့လူတွေပူဇော်ပသကြစေလို့အမိတော်ချမှတ်လိုက်ပါတယ်။ရွှေပြင်းညီနောင်တို့လည်းဖြစ်ပြီးတဲ့နောက်ဒီဆိုကြတဲ့တခြင်းတစ်ခုလည်းရှိပါသေးတယ်။တခြင်းစာသားကတော့အရှိတ်ဘက်ကတခွင်ကျော်စင်ရဲမှတလွားရောမင်းကိုကြီးထောင်ပါတယ်။ဘေးမီရကွင်းငါချက်သားငယ်မတန်စုချက်တဲ့ဟင်းလျံတောင်းတမန်မာလီဖြင်းဥသည့်အနာသုံးရင်ဆင့်ပါလို့လေကိုယ်တော်ချစ်ကြည်သူချုံလွန်းလာလေ။တခြင်းထဲမှာရကွင်းနဲ့ငါးရီထောင်တယ်လို့ဆိုတယ်။ရကွင်းဆိုတာကပေ30လောက်အနံအလျားရှိတဲ့လေးတောင်ပိုက်ကြီးပါ။လက်ကင်ဘွား၄တောင်မှာဝါးကန်းကြီးနဲ့လေးကန်းကြီးလိုခြိထားတယ်။ပြီးတော့ရည်တဲ့နဲ့ထားတယ်။ငါးရီရလောက်ပြီးလို့ထင်တဲ့အချိန်မှာခိုင်းကဆွဲလို့ဆွဲတင်လိုက်တဲ့အခါမှာတော့ငါးရီမပြေးနိုင်တော့ဘူး။အဲဒီလိုငါးဖန်ပုံမျိုးမြစ်ချောင်းတွေအင်းအိုင်တွေမှာတွေ့ဖို့မြင်မှုကြပါလိမ့်မယ်။မောင်တော်ဘုရားနဲ့ချစ်တော်ဆုံးမလာတည်ပြီ။အနွဲထားမင်းစောလေရန်နာရွှေပေါင်စီးပြီးအရာရီမြစ်တိုင်းဆုံဆင်းတော်မူတယ်လန်ကြီးမှာတတော်ရန်တာပြီးတော့မှမန္တလေးတောင်ထိပ်မှာဖျားတစုတည်ထားတော်မူတယ်။ရွှေချက်ရဲ့ရွှေချက်ကြဖျားများလဲတည်တော်မူပြီးတော့မှစုံစင်းလာတဲ့ကမှာပကံပြီကိုဆက်ရောက်လာပါတယ်။နော်ဒာမင်းကြီးကမိုင်းမမင်းသမီးဆောမွန်လာကိုချင်းမြန်တို့တန်ဖိုးထားပြီးမိဖုရားတို့ရဲ့ဆောင်းရောင်ပြည့်စုံစွာနဲ့ချင်းမြောက်တော်မူတယ်။ကိုချစ်သီလအစင်းယူပကမျိုးနွယ်သုံးတွယ်သောကောင်းမြတ်ချင်းတို့နဲ့ပြည့်စုံတဲ့ဆောမွန်လာကိုအနော်ဒာမင်းစောကများစွာချစ်ခင်နှက်သက်တော်မူတဲ့အတွက်မင်းကြီးအပါမှာပဲခါစားစီတယ်။မိဖုရားဆောမွန်လာကသဘောထားပြည့်ဝပြီးပါရမီထူးခြားတဲ့မင်းမြတ်ဖြစ်တဲ့အားလျော်စွာပြုတ်ွယ်ခြင်းဝက်ဖြားဖြားကိုချုံရင်းခြင်းမရှိအောင်ဆောင်ရွက်ပါလေ။အနာဒာပြင်ရဲ့ပြုတ်ွယ်ကိစ္စတွေကိုလည်းမချုံရင်းစေရ။ဒါပြင်လူကိစ္စကိုညင်းငွေတဲ့ဆုံးမွန်လာကပုံညာကရိယာ၁၀ပါးနဲ့အခါကတည်းမွေ့လျော်တယ်။ဒါနမပြတ်ပြုတ်တယ်။သီလစောင့်တည်တယ်။သမထဘာဝနာဝိပဿနာဘာဝနာပွားများတယ်။ကြီးသူကိုယုံကြည်ပြုတ်တယ်။ဝေယဝတ်စားလည်းလုပ်ငန်းဆောင်ရွက်ပေးတယ်။တရားနာတယ်။မိမိအကျွေးများကိုတရားတော်ကိုပြန်လည်ရှင်းလင်းပြောပြတယ်။အယူဖြောင့်မှန်တယ်။ဒ
ီလိုပုံညာကရိယာဆယ်ပါးကိုမပြည့်ကျင့်သုံးစောင့်တည်ပါတယ်။မိဖုရားဆောမွန်လာကရှင်ရဟန်းမတိမြတ်ကိုပြည့်စည်လေးပါးထာဝရခံပြီးစည်းကပ်ပိုးခွေတယ်။ရှင်ရဟန်းကလောကမှာနေစဉ်ကချမ်းသာဖို့အရေးကြီးတယ်။လူချမ်းသာဖို့မဟုတ်ဘူး။စိတ်ချမ်းသာဖို့အဓိကပါ။ဒီတော့ပထမချက်ကမိကောင်းဆွေကောင်းရှိဖို့လိုတယ်။ဒါမှလည်းအမှုကိစ္စကြီးငယ်ရှိလာရင်တိုင်ပင်ဆွေးနွေးနိုင်မယ်။ဒုတိယချက်ကရသမြားနဲ့ရောင်ရဲထင်းတည်နိုင်ရမယ်။တတိယချက်ကဒေချင်းတရားနဲ့ရင်ဆိုင်ရတဲ့ကကုသိုလ်ကောင်းမှုရှိမှချမ်းသာကိုရမယ်။သရုဒ္ဓချက်ကတော့တန်တရားကိုဆင်းရဲကိုညီကုန်းချုံအောင်လုပ်နိုင်မှချမ်းသာကိုရနိုင်မယ်လို့ဟောကြားတော်မူတယ်။ဆောမွန်လာလည်းမတိမြတ်ဆုံးမတော်မူတဲ့အတိုင်းလိုက်နာခြင်းချင်အားထုတ်တယ်။အထူးသဖြင့်တန်တရားကိုဆင်းရဲမှလွတ်မြောက်လွတ်မြောက်ကြောင်းတရားကိုအမြဲခြင်းချင်အားထုတ်ခဲ့တယ်။အနာဒာမင်းစောကမိဖုရားဆောမွန်လာကိုများစွာချစ်ခင်တဲ့အတွက်အရေးပြီးမြောက်စားတာကြောင့်မို့လို့မိဖုရားများမမမိတ်တများကမနာလိုဝန်ထိုကြတယ်။အဲဒီလိုနဲ့မင်းကြီးအနီးကဆောမွန်လာကိုပယ်ထုတ်ဖို့အကြံဉာဏ်ထုတ်ကြတယ်။အမျိုးမျိုးစင်စစ်ကြံစီကြအားထုတ်ကြပါတယ်။ရှမ်းမိဖုရားဆောမွန်လာကယုဒဖြူစင်နဲ့၆ပြည့်ခင်သဲလဲစင်မှုလို့အပြစ်ရှာမတွေ့ကြမိမိတို့ကိုဆက်ဆံရမှာလဲအလွန်သိမ်မွေ့တယ်မိမိတို့ကိုနှိမ့်ချခြင်းမရှိတယ်လို့မြတ်ဝင်ပြောဆိုခြင်းလည်းမရှိဆောမွန်လာအပြစ်ကိုရှာရင်ရှာရင်ကာလတန်ကြာသွားတယ်နောက်ဆုံးမှာမင်းကြီးကိုဂုံချုပ်ဖို့ချက်ကိုတွေ့မြင်သွားကြတယ်ဘုန်းတော်ကြီးလာတော်မင်းကြီးမိဖုရားဆောမွန်လာကိုယုံတော်မမူပါနဲ့ဆောမွန်လာကဇောကနီဆုံးမဖြစ်ပါနဲ့သူနှစ်တောင်းကိုရှူစားတော်မူပါအယံဝါတွေထွန်းတောက်နေသည်မှာရွရွမဟုတ်ပါဆုံးတောက်စားနေတာပါမင်းကြီးရဲ့အသက်အနည်းကိုဆိုရလို့အခုလိုလျှောက်ထားသတိပေးရပါတယ်ဗျာမိဖုရားကြီးတွေမမမိတ်တန်တွေကအချင်းချင်းတင်လျှောက်လာကြတဲ့အတွက်အနွေတာမင်းစောကလည်းဆောမွန်လာပြင်းများနှထောင်းကိုသတိထားပြီးကြည့်တော်မူပါတယ်။နှထောင်းတစ်ဖက်ကတောက်ပလှကြည်လား။ငါရှိတဲ့တော်ထဲမှာတော့မှဒီလောက်တောက်ပတဲ့ရတနာမရှိ။စိန်ကောင်းကြောက်ကောင်းမှုဆိုရင်လေနှထောင်းတစ်ဖက်စလုံးတောက်ပရပြီမိ။မိဖုရားကြီးများလျှောက်တင်ကြတဲ့အတိုင်းအမှန်ပဲဇောကတိဆုံးမဖြစ်ပြီမယ်လို့ယုံကြည်တော်မူသွားတယ်။မင်းကြီးကမူမတ်တိပညာရှိတွေနဲ့တိုင်ပင်တော်ချင်းမရှိဘဲနဲ့အမိန့်တော်ချမှတ်လိုက်တယ်။မိဖုရားဆောမွန်လာသည်ငါရွှေနှန်းတော်နဲ့မထိုင်မတန်သဖြင့်နေရင်အရက်ကိုပြန်စီ။မင်းကြီးအမိတို့ကြားရတဲ့ခါမှာဆောမွန်လာကမရစွာပဲအာအသင်သွားတယ်။မိသည့်အပြစ်တဲကြောင့်နေရင်အရက်ကိုပြန်စီချောင်းလည်းမသိရ။မင်းကြီးကလည်းမမင်းဘူးမရှောင်ဘူး။ဒါကြောင့်နေရင်ဒီသားကိုပြန်ရတာပြင်ဆင်ရတော့တယ်။ရှိပါစီတော့အတိတ်ကအကြောင်းတရားပဲလို့ဆင်ကျင်တယ်။ခရီးမထွက်ကွာမီရှင်ရံမတိမြတ်ရဲ့အကြောင်းတော်ကိုသွားပြီးဖူးမြော်ကြတော့တယ်။မတိမြတ်ကလည်းထာမင်းရဲ့မိဖုရားဆောမွန်လာကိုတရားပြတယ်။ပုထုဇဉ်သရဝတို့မှာအစမတင်သောတန်တရာမခံခံကြီးအမြင့်တွေလာခဲ့တဲ့အမြင့်ဒေါသဖြစ်ခြင်းရံညိုးဖွဲ့ခြင်းတွေအပြစ်တွေကိုရှိရှိသောဘုရားရှင်တို့မှာအစပြုလို့ရကုရှိတမှုတီတန်ကားတော်များများလက်ထက်တော်တိုင်းအတုတုသောထူးဆန်တတ်သည့်များကိုပြလို့ဆုံးမတော်မူသည်ဆောမွန်လာကလည်းယခုလိုနေရဇာတိပြန်ရခြင်းပြင်းထန်ခံရခြင်းအတွက်မိသူအပေါ်မှာမှနာကြည်ခြင်းအမြဲဒေါသထွက်ခြင်းမဖြစ်ပါကြောင်းပြန်လည်လျှောက်တင်လို့ဥချကြောခဲ့တယ်။နန်းတော်ကိုပြန်ရောက်တော့ဆောမွန်လာကနွေတာမင်းကြီးကိုယုဒီစွာနဲ့ကြောတယ်။မိမိအားတစ်ချိန်ကအချင်းမြတ်နိုးခဲ့တဲ့မင်းတရားမိမိကလည်းယုဒီစွာနဲ့ခင်မင်ချောင်းဝင်ခဲ့တဲ့မင်းတရားကိုနောက်ဆုံးကြောခြင်းဖြင့်ခြေခွဲဝန်းနေစွာကြောတယ်။နန်းတော်ဆောင်နဲ့ပြည်ဆောင်နဲ့တို့ကိုရှ िख ိုးတယ်။မင်းကြီးရဲ့မိဖုရားကြီးအကမေဒီနဲ့မိဖုရားသေရွေ့ဆန္ဒတီဝီအောက်တာမင်းသမီးမနိဆန္ဒတို့ကိုလည်းအယုဒေပြုပြီးတဲ့နောက်ခီးစာတင်ထွက်သွားတယ်။ဆောမွန်လာကပကံရွှေနှန်းတော်ကြီးကိုတစ်ချက်ကလေးမှဆောင်းငယ်ကြည့်ရှုခြင်းမပြုတော့ဘဲနဲ့ရှေးခီးကိုဥတီလိုက်ပါတယ်။လန်ခီးမှညောင်ဥရွာညိရွာပလင်းရွာလက်ထုပ်ရွာခေါင်းစီရွာတရွင်းတော်ဝန်ပတိမြို့သစ်စကမ်းမကျွန်းပါရွာတို့ကိုကျော်ပြတ်ပြီးတော့မှတနေဝင်တနေထွက်ခီးစက်ခဲ့ရတယ်။ဆောမွန်လာနှလုံးသားမှာနာကျင်ကြည်ခွေးနေတာကအမှန်ဘဝကံပြီပေါ့။ဒီလိုနဲ့ခီးချမ်းကိုလန်ခဲ့တော့ဆောင်းငယ်တစ်ခုကိုပြတ်ကျော်စဉ်လက်ဝဲနှစ်တောင်းကချောင်းထဲကိုချွတ်ချသွားတယ်။ဆောမွန်လာကမြယူကျုံမရဖြစ်လို့တောကရောက်ရတယ်။ချောင်းရီထဲမှာနှစ်တောင်းရောက်တလက်လက်တောင်းနေတာကိုမြင်လို့ဖွေငုပ်ဆမ်းပြီးမှမတွေ့ရဘူး။သို့တော်ကောင်းငင်မှာစာတငယ်ကြီးကနှစ်တောင်းကိုဝန်းရပြီးတောတော်ညံနေတာကိုတွေ့ကြရတယ်။နှစ်တောင်းမှာကိန်းဝင်နေတဲ့ဗုဒ္ဓမွေတော်မြတ်ကောင်းငင်မှာပြာရိယာပြလို့နေတော်မူတာကိုမြင်တဲ့အခါမှာဆောမွန်လာကလည်းရှုခိုးပူဇော်ဒိဋ္ဌံပြုလိုက်တော့နှစ်တောင်းတော်ကတက်လာပြီးဆောမွန်လာရဲ့လက်ဝဲနှောင်းဝင်မှာစင်မြဲတိုင်းတည်ပါတော့တယ်။ဆောမွန်လာကအဲ့ဒီထူးခြားဆန်းကျင်ပြီးဘိုးတော်ကိုတောက်ပါတဲ့ဗုဒ္ဓမွေတော်မြတ်ကိုဘုရားတည်လို့တဲ့ဆန္ဒပြတယ်။အဲ့ဒီဆန္ဒကိုတရားမင်းတည်တော်မူတော့ဝိပုစင်ကျေဝိပီတို့မှာသူတော်စင်တူအသွင်ဖန်ဆင်းလို့ရောက်ရှိလာတယ်။ဗုဒ္ဓမြေတော်မြတ်နဲ့တောင်းတော်ကိုအမရိဌာပနာပြီးတော့မှဇေတော်တီးပြုလို့တော်ကိုအာဘိစကပြောတယ်။ကျုံနမတောကပွားမနေနဲ့။ဟိုနာကအပြခေမှာကုန်းတာကိုသွားတော်လို့နယ်လန်းညွန်လိုက်တယ်။သူတော်စင်ညွန်ပြကိုသွားရောက်ကြည့်ရှုကြတဲ့အခါချက်တုံးချက်ပြားတွေဇေတီတရံစုပုံနေတာကိုတွေ့ရတယ်။ဆောမလာကလည်းလောကတန်တရာနှစ်ဖြာအီးစီကြောင်းဘေးပြာပေါင်းခင်းစီကြောင်းဇေတီတီးတော်မူတယ်။အဲ့ဒီဇေတီမှာဗုဒ္ဓရဲ့တရိယအထံမြေတော်မြတ်ကင်းဝတော်မူသောပထမနှစ်တောင်းကိုဌာပနာလို့ကံမောဇာတန်းနဲ့ငတိရှိရာအရှိဘက်ကိုလိုင်ဝါထားပြီးညံတော်ငါးလောင်ပမာဏရှိတဲ့လိုင်ကူဘုရားတည်တယ်။ခေါင်းငယ်မှာမွေတော်မြတ်ကိုစာငတ်တွေဝင်းရလျက်ရှိတာကိုဆွဲလို့ရွှေဆိုင်ရန်ဘုရားလို့ဘွဲတော်ချီးပါတယ်။သစ္စာဒိဋ္ဌံပြုရွှေဆိုင်ရန်စီတည်။ဘုရင်မိဖုရားဆောမွန်လာအဘိယခေမာကုန်းတာရမှာဇေယီတီချောင်းအနီးဝန်းကျင်ကြီးပါတွေကရဟန်းရှင်တို့ကိုလူတန်းပေးခံကြောင်းအနွေထာမင်းစောကြားသိတော်မူတော့မင်းစီတမန်တို့ကိုဆေးလွတ်ပြီးတော့မှစုံစမ်းစီတော်မူပါတယ်။ရွှေဆိုင်ဘုရားသည်အရှိမောရှန်တို့ရာကိုဘုရားလိုင်ဝါထားတော်မူ၏။မိဖုရားဆောမွန်လာကိုတတ်ခဲ့။ငါးကြီးနေပြီးတော့ပုဂါယာမကိုလိုင်ဝါရှိမှုချမ်းသာစီ။မင်းစီတမန်တို့ကိုမှာတော်မူပါလေ။မင်းစီတမန်တို့ကလည်းအနွေထာမင်းစောစီတဲ့အတိုင်းထွက်လာတော့ရွှေဆိုင်ကိုညရည်တရောအချိန်မှာရောက်လာကြတယ်။
ဘရင်အမိန့်တော်ကိုဖတ်ချမယ်ဆိုတဲ့အခါဆောမုလာကဘရင်မြတ်အမိန့်တော်ကိုမူတာမှနာခံပြရစီလို့တောင်းပန်တယ်။မင်းစီတမန်တော်ကိုကောင်းစွာကြွေးမွေးအပ်ခံပြီးလက်ဆောင်ပန္နာလေးလက်ပြီးတယ်။အဲဒီနောက်မင်းကြီးအမိန့်တော်နဲ့ပတ်သက်လို့တိုးတိုးတက်တက်စုံစမ်းတယ်။မင်းစီတမန်တော်ကအမှန်တိုင်းပြောပြရင်ဆောမုလာကတရားမင်းစတုလောကပါလာနမင်းကြီးများတမာဒီဝနှကောင်းနမင်းများကိုတိုင်တယ်ပြီးတစ္ဆာလေးတံပြုလို့မိမိရဲ့ရွှေပြည်များစီတမန်နဲ့ဇီတော်ကိုပတ်ပြီးဆွဲငင်လှဲ့လို့အရှိကိုမျက်နှာလိုင်ဝလှဲ့ပြီးတည်ထားတဲ့ရွှေဆိုင်ဘုရားကအနောက်ဘက်ပုဂရာမဘက်ကိုလိုင်ဝမျက်နှာလှဲ့သွားပါတယ်။မနက်မိုးတော့အလင်းရောက်ခဲ့ပြီးဆောမွန်လာလည်းပကံပြီးကစီတမန်တို့ကိုရွှေဆိုင်ဇီတော်မြတ်ကိုဖူးမြော်စေပါတယ်။မင်းစီတမန်တို့လည်းဇီတော်မြတ်ကိုဖူးမြော်ပြီးတဲ့နောက်ပကံနေပြီးတော့ကိုပြန်ကြတယ်။ပကံကိုရောက်တော့မိမိတို့မြင်တွေ့ကြရတဲ့အတိုင်းတင်လျှောက်ကြတယ်။မှန်လားပါ။ဘုန်းတော်ကြီးမြတ်တော်မူတဲ့မင်းကြီးရွှေဆံပြားလိုင်ဝကဘုဂယာမဘက်ကိုလှည့်ပြီးတည်ထားကြောင်းပါဗျာမင်းကြီးလည်းများစွာကျင့်တော်မူတယ်။အော်ငါချစ်မိဗျာဒီငါနိုင်ငံကိုခင်မင်စေပြီတကားရှာမင်းသမီးစောမွန်လာရွှေဆံပြားကိုမြေသားတစ်ထောင်လူတော်မူတယ်လို့အမိန့်တော်ပြန်လိုက်ပါတယ်။အဲ့ဒီနေ့ကတော့တက္ကရ416ခုတစောင်းမူလာဆန်းဆယ်ရက်နေပါမယ်။ဒီနေ့တင်ဆက်ပေးတဲ့ဝတ္ထုလေးကိုဒီနေရာလေးမှာခေတ္တရန်နာလိုက်ပါတယ်။ဒီနေ့တင်ဆက်ပေးခဲ့တာကတော့စာရေးသူစိတ်ပညာရေးရဲ့ရှာမင်းသမီးလေးစောမွန်လာဆိုတဲ့ဝတ္ထုလေးကိုအပိုင်းတင်နေတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ဘေးနားမှာရှိတဲ့ notification လေးလုံးလည်းနှိပ်ပေးထားပါအောင်ခင်ဗျာ။ထပ်မံတက်ဆက်ပေးမယ့်ဇာတ်သိမ်းပိုင်းလေးကိုလည်းဆက်ဆက်ဆောင်ပြီးနားဆင်ပေးပါအောင်။အားလုံးကိုတူပဲကျေးဇူးတင်ပါတယ်ခင်ဗျာ။